โอเคตุตุวนคันยะอองยะคูเฉิงกะซะบีจินุดดีอัตเทศินโนนุกะปัตโตโกจานาคันโยมาဖြစ်တယ်ทูนุกะปัตโตดีจินุอัตเตตาโกทูชาเปียงแลซีเมลุ่มเหมี่ยวซีเมลั้นซั้นซีเมอะยินเนมะตูดอพะย่าเยก้องจีเหม็งลาติโกจินุคันซะยะมาဖြစ်တယ်လက်ကုတ်တီလက်ဖျောက်ချီမအောင်အာမင်အာမင်အားလုံးပြန်ပြန်အောင်ယေရှုတင်ပါတယ်ဒီကနေ့အကောင်းဆုံးချိန်တိုင်းကိုရရှိစေတဲ့အတွက်လည်းယေရှုတင်နေအနေရပြီးတော့ချိန်ပေးတဲ့ဆရာမအသင်းတော်တစ်ခုလုံးလည်းအထူးပဲယေရှုတင်နေโอเคဒီကနေ့ကျွန်တော်တို့အတူတကွခေါင်းနှာယူဖို့ရန်အတွက်လုကာအခန်းကြီး24ထဲကနေပြီးတော့အတူတူကျွန်တော်တို့ခေါင်းနှာယူဖို့ပြင်ဆင်ထားပါတယ်လုကာ24အပိုင်းငယ်73လောက်ကနေပြီးတော့ကျွန်တော်စပ်ဖတ်ရအောင်လုကာ24 73ကနေထိုမှတပါတပည့်တော်နှစ်ယောက်တို့သည်ဂျေရုဆလင်မြို့နှင့်ခရီးလေးတိုင်กว่าသောအိမ်မောက်အမည်ရှိသောယွာတို့ထိုနေ့၌သွားကြစဉ်တွင်ဖြစ်ခဲ့ပြီးသောအကြောင်းအရာအလုံးစုံတို့ကိုအချင်းချင်းဆွေးနွေးပြောဆိုကြ၏ထိုတို့ဆွေးနွေးပြောဆိုကြစဉ်တွင်ယေရှုသည်ချင်းကပ်၍သူတို့နဲ့အတူကြွတော်မူ၏ထိုသူတို့သည်မျက်စိချုပ်လျက်ရှိ၍ကိုတော်ဖြစ်သည်ကိုမသိကြ။ Okay. ဒီအကြောင်းအရာကတော့ကျွန်တော်တို့ခရစ်တော်ဟာခုနရန်သူလက်ထံအနန္တင်္ဂနဲ့အမိမှုစစ်စေးတဲ့မေမြတ်နဲ့နောက်ဆုံးမှာအပြစ်မတွေ့တဲ့တိုင်အောင်ကားတိုင်းပေါ်မှာအတင်းနဲ့ဓမ္မเนาะဒီခေတ်ကတဲ့ဒီမိုကရေစီနီလန်အဖြစ်အများရဲ့ဆန္ဒအရလက်ဝါးကားတိုင်းမှာအတီတချင်းခံခဲ့ရတယ်။ Now တကြူတယ်ဆိုတော့ဒီအရာကနောက်လိုက်တပည့်တော်12ယောက်အတွက်ကဘာကြီးပြည့်စည်သွားတဲ့နေ့ပဲဆရာမုံတောင်ပြောသလိုကဘာလာကွယ်နေ့ဖြစ်သွားသူတို့ကမျိုးလင်းချက်နဲ့ခရစ်တော်နောက်ကိုလိုက်ခဲ့တာပီတာကလည်းတခါမေးဖို့တယ်ကျွန်တော်တို့ကရှိသမျှဥစ္စာတွေစွန့်ပြီးတော့ကိုရောနောက်ကိုလိုက်တာဘာအကျိုးရမလဲတဲ့ယေရှုကပြောတယ်ဟာမင်းတို့ကအကျိုးလိုချင်တော့ငါတို့လိုက်တာလားလို့ယေရှုမပြောဘူးနော်အကျိုးလိုချင်တော့သူလည်းလိုက်ခွင့်ရှိတယ်အာမင်ဆိုတော့အစမှရည်ရွယ်ချက်တည်းကကိစ္စမရှိအဓိကခရစ်တော်နောက်အရင်လိုက်ဖို့အရေးကြီးတယ်ဘယ်လိုအကြောင်းအရာနဲ့ပဲလာလာကိစ္စမရှိဘူးခရစ်တော်နဲ့တွေ့ရင်ဦးတည်ချက်တွေမှန်သွားလိမ့်မယ်အာမင်သူတို့မြုပ်လင်းချက်ကပါလဲဆိုတော့သူတို့ခင်မှာဂျူးလူမျိုးတွေကယောမလက်တော့မှာဖြည့်နှိပ်ချင်းခံရတယ်ဂျွန်မဖြည့်ုံတမယ်ပဲအခွန်ခါဒီကစားအများကြီးဝန်ထုပ်တွေထိုင်ရတယ်ဆိုတော့သူတို့ရဲ့မြုပ်လင်းချက်ကလည်းမက်ရှိယကြွလာတဲ့ခါမှာသူတို့ကိုဒီအမှုရာထဲကလုံးဝကယ်နှုတ်မယ်ဆိုတော့ယုံကြည်ချက်ရှိတဲ့အတွက်တပည့်တော်စစ်ယောက်ကလည်းအကြီးကျယ်ခရစ်တော်မြုပ်လင်းထားတာကသူတို့ပူဝန်တာတာကဗိမာန်တော်မှာတနည်းတောင်းကျမ်းတဲ့ချိန်မှာပူဝန်တာတဲ့ချိန်မှာရဲ့နော်အာခရစ်တော်ဒုတ်ရီတားရီကင်ပြီးတော့တော်လိုင်းစားတော့မယ်ငါတို့နိုင်ငံနဲ့လူမျိုးကိုယောမလူလက်ထဲကနေကယ်နှုတ်နှုတ်တော့မယ်ဆိုတဲ့ခါမှာအယံအားတဲ့ချိန်မှာခရစ်တော်ကနောက်တဲ့တခါပါပြောလဲဆိုတော့ငါဟာတဲ့ယံသူလက်တို့အနံ့ချင်းခံရမယ်ငါ့ကိုတတ်ကြလိမ့်မယ်ဆိုတော့ပီတာတကားတဲ့ယင်မနဲ့ဆွဲပြီးတော့ကိုရောဒီစကားတွေလူရှိသူရှိမှာဘယ်တော့မှမပြောနဲ့ကိုရောနောက်လဲလို့စိတ်ပြက်လိမ့်မယ်ခေါင်းဆောင်ဖြစ်ပြီးတော့ဘာတွေရှုပ်ပြောတယ်လဲဆိုခရစ်တော်တော့ဆုံးမလိုက်သေးတယ်ယေရှုကတော့အချင်းယံသူငါနောက်တော့ဆုပ်လော့ဆိုပြီးတော့ပီတာလည်းပြောခဲ့သေးတယ်ပြောချင်တာကသူတို့မြုံလင်းချက်ကလောကမှာလည်းအစတရားကောင်းကြီးရဖို့မျိုးလင်းထားတယ်။ကောင်းကင်မှာလည်းအစတရားခရစ်တော်လည်းဂရုပေးထားတာကိုပီတာစီမှာအေးတာမယလဲမီပိုင်ဆိုင်မှုအလုံးစွန့်ပြီးတော့ငါတို့လိုက်တယ်ဆိုတော့ဒီလောကမှာလည်းအစတရားတော့ကောင်းကြီးနောင်ဘဝမှာလည်းအစတရားတော့ကောင်းကြီးရမယ်ဆိုတော့သူတို့လည်းအဲ့ဒီတက်ကြွမှုနဲ့ခရစ်တော်နောက်လိုက်ခဲ့တာပြီးရင်ဒုတိယတက်ကြွမှုကပါလဲဆိုတော့နိုင်ငံကောင်းဆောင်သူတို့ရဲ့ President ဖြစ်လာမှုရွေးကောက်ပွဲတွေဝင်ပြီးတော့အနိုင်ယူပြီးတော့ယောမလက်တော့ကနေကဲနှုတ်ပြီးတော့ခရစ်တော်ဘရင်လှုပ်လာမယ်ပြီးရင်လေဝဲဘက်မှာယောဟန်လေယာဘက်မှာယာကုပ်ထိုင်ဖို့အစင်းစင်းစောင့်နေတာသူတို့ကအခွင့်အာဏာအတွက်ယာထူးအတွက်ခဏတာကောင်းစားဖို့အတွက်မြေကြီးပေါ်မှာခရစ်တော်ရဲ့လက်ဝဲလေယာဘရင်ရဲ့လက်ဝဲလေမှာထိုင်ဖို့ရန်အတွက်သူမိဘတော်မှလက်ထိုးထားပြီးသားနော်ယောဟန်အမေကသွားပြီးတော့တိတ်တိတ်ကလေးလက်ဆောင်သွားပူပြီးတော့ကိုရောနဲ့တနည်းဘရင်ဖြစ်တဲ့နေ့မှာကျွန်တော်သားမျိုးလက်ဝဲလေယာမှာထိုင်ခွင့်ပေးပါဆိုတဲ့ခါမှာအဲ့ဒီတင်းပေါက်ချတဲ့ခါကျတော့အကြီးအကျယ်ဒီမှာနှစ်ပန်းပွဲဖြစ်သွားတယ်။ကျန်းစာဖတ်ဖို့ကြားလာမသိဘူးနော်။
အဲ့ဒါပီသားတို့ယောဟန်တို့ကလည်းငါတို့လည်းကိုရောနောက်လိုက်တာပဲမင်းတို့ဘာကောင်မလုပ်လဲနော်ငါတို့လည်းထိုင်ချင်းနေအဲ့ဒီကထိုင်ကောင်ငါးလုံးလောက်စီဒီဘက်မှာငါးလုံးစီမှရမယ်ဒါနဲ့ယေရှုကပြောတယ်အေးသင်တို့တဲမှာကြီးမြတ်ခြင်းတော်သူဖြစ်တယ်ဆိုရင်သင်တို့အားလုံးအစီကိုခံရမယ်အဲ့လိုပဲခရစ်တော်ပြောပြောချင်တာကသူတို့ရဲ့မြုပ်လင်းချက်တွေကယာထူတွေရလာမယ်အာလောကမှာအစတရားရလာမယ်ခရစ်တော်လည်းပဲသူတို့ဘယင်တင်မြောက်ပြီးတော့အဲ့ဒီယောမလက်တော့ကနေကဲတင်ဘုတ်ဆိုတဲ့သူတို့ရဲ့တကယ့်ရီပန်းချက်ကြီးဝကြီးစွာနဲ့ခရစ်တော်နောက်ကိုလိုက်ခဲ့ပါတယ်။ဒါပေမဲ့နောက်ဆုံးမှာတော့သူတို့အိမ်မက်ယူပါယုံပန်းတိုင်းနေအားလုံးပြည့်စည်သွားတဲ့နေ့ကတော့ခရစ်တော်လက်ဝါးကားတိုင်းအသေးသက်ချင်းခါနဲ့နေပဲ။ပူဇူရာကဂူထဲမှာတကြူချင်းခါနဲ့ချိန်မှာသူတို့ရဲ့မြုပ်လင်းချက်အားလုံးဟာလည်းခရစ်တော်နဲ့တူဂူထဲမှာတကြူချင်းခံခဲ့ရတယ်။သူတို့ရဲ့လက်ဝဲလက်ရမှာထိုင်မယ်ဘေးနေရာမှာယာထူးအာနာကြီးကြီးမမရမယ်ဆိုတော့မြုပ်လင့်ချက်အားလုံးကလည်းခရစ်တော်နဲ့တူတကြွချင်းခံခဲ့ရတယ်အစတရားတော့ကောင်းချီးတွေလည်းယေရှုနဲ့တူတကြွချင်းခံခဲ့ရတယ်ဆိုတော့ဒီကနေ့ကျွန်တော်အသက်တာလည်းအိမ်မောက်ရွာသွားတဲ့ခီးလန်းစီလန်းခီးလူပါပဲနော်အထူးဖြင့်ကျွန်တော်ဒီဘက်ထွက်လာတဲ့ဖွဲ့တွေလည်းအားလုံးကမတူငေးတဲ့ဥတီချက်အတီတီတွေကျွန်တော်သွားကြတာဖြစ်တယ်တချို့တွေကတတိယနိုင်ငံတချို့တွေကခိုးကစရုပ်ထနိုင်ငံရောက်သွားပြီတတိယမရောက်ခင်မှာစရုပ်ထနိုင်ငံတန်းတက်သွားတဲ့ပွဲလည်းရှိတယ်။နောက်အမျိုးမျိုးယွင်ကတည်င်းလွတ်နာလဲအမျိုးမျိုးပေါ့လေတခါလေးပြီးခဲ့တဲ့အရင်တစ်ခေါက်စွန်တော့နော်တတော်များများအားလုံးပဲလက်ပြန်မလို့လို့မြန်မာပြည်မှာကျိုးကျော်ရက်ွက်တွေမှာနေရာရှာထားပြီးသားသူလည်းရှိကောင်းရှိနိုင်တယ်ဘာကြောင့်လဲဆိုတော့ကိုအိမ်လေးရတဲ့အကုန်လုံးကျွဲတွေနွားတွေနော်ရှိသမျှရောင်းလို့ရထမင်းအစုပ်တွေကစားကုန်ရောင်းပြီးတော့ထွက်လာခဲ့တာဆိုတော့ဟိုမှာခြေကျက်စရာမရှိတော့အမျိုးမျိုးတင်းစကားတွေကတော့ကိုရဲ့မြုံလင်းချက်တွေဝါမျိုးသွားစေတဲ့အချက်တွေကိုရဲ့မြုံလင်းချက်တွေရိုက်ချိုးတဲ့အတွေ့အကြုံတွေလည်းကျွန်တော်လောကမှာကြုံတွေ့ရတတ်ပါတယ်ဆိုတော့သူတို့လည်းဒီအကြောင်းတွေပဲစိတ်ပြည့်စွာနဲ့ဒီခေစဉ်တစ်ခုလုံးမှာခရစ်တော်သူတို့အသေးခံသွားတဲ့အကြောင်းငါတို့ဘလောက်ထိမြုပ်လင်းခဲ့တယ်လဲဒါမှမဟုတ်ခိုးတော့သွားပြီအရင်တော့တချင်းကြားဘူးလားဇုံတချင်းနော်ဘာမှမရှိတော့ဘူးတခုမှမရှိတော့ဘူးကြားဘူးလားလက်တော်မှကြားဘူးတဲ့ဘွေတင်ဟာအဲ့ဒီဘွေတင်တိတ်ပြီးတော့တိတ်မငယ်တော့ဆိုတော့တေးချာဦးတော်တော်လေးကြားတော့စီစုပိုင်းရဲ့ခက်တုံကပေါ့လေနော်ဆိုတော့တခုမှမကြံတော့ဘူးအားလုံးပျက်စီးကုန်ပြီဆိုတဲ့ချင်းဖြစ်တယ်နော်ဆိုတော့တပည့်တော်တွေလေအဲ့ဒီအကြောင်းတွေဆွေးနွေးရင်းနဲ့ခီးပြုတ်လာကြတယ်ဆိုတော့အဲ့ဒီမှာသူတို့ရဲ့ဆွေးနွေးပြိုးဆိုကြတဲ့ချိန်မှာတဲ့ယေရှုသည်ချင်းကပ်၍သူတို့နဲ့အတူကြွားတော်မူ၏ခံစားချက်ကတော့ minus ဖြစ်တယ်ခံစားချက်ကတော့ minus တော့မဟုတ်ရေခဲမတ်အောက်ရောက်သွားပြီအားလုံးကအေးခဲကုန်ပြီဘာတစ်ခုမှရစံမရှိတဲ့အခြေအနေတွေစိတ်ပြတဲ့ဇာတ်တွေငီးတွားမိတမ်းပြီးတော့မြုံလင်းခြင်းမရှိတဲ့အချိန်မှာအဝမ်းနဲ့ဆိုအချိန်မှာပင်လင်းသူတို့ခံစားချက်သူတို့ရဲ့အမြင်မှာမတိခဲ့တော့လဲဖယားဟာငါတို့နဲ့တူရှိတယ်ဆိုတော့ခံစားစရာအကြောင်းပြချက်တခုမှမရှိတဲ့အချိန်မှာပင်လင်းခရစ်တော်ဟာသူတို့နဲ့အတူကြွားသွားတယ်ဟာလေလုယာဒါကြောင့်ဒီနေ့ပထမချက်မှာပြောချင်တယ်ခံစားချက်နဲ့မဆိုင်သောဖယားရဲ့အတူရှိခြင်းအာမင်ဆိုတော့တခါလေလူကတော့အာကိုခန္ဓာမှာအာယုံ၅ပါးနဲ့ဖွဲ့စည်းထားတဲ့အတွက်ပြီးတဲ့ခါမှာစိတ်ပိုင်းဆိုင်ရာမှာလည်းကျွန်တော် feeling တို့ beat in imagination တို့ will ဆိုတဲ့အရာတွေနဲ့ဖွဲ့စည်းထားတဲ့ခါမှာလူကခံစားမှကျွန်တော်အသိမပြုတ်ခြင်းနဲ့နော်ဦးနောက်ရဲ့အသိတရားစင်ချင်းတုံတရားကအချက်လက်တွေစုစည်းပြီးတော့ခိုင်မာတေချာတဲ့အချက်လက်တွေရမှပဲလူကယုံကြည်ခြင်းနဲ့စိတ်ချခြင်းနဲ့ဒါမှမဟုတ်ကျွန်တော်ကိုးကွယ်သောဖခင်ဟာအဲ့ဒီအာယုံ၅ပါးအပြင်ဖက်မှာအလုလို့တော့ဖရားဖြစ်တယ်ကျွန်တော်ရဲ့စဉ်းစားနိုင်သမျှနယ်ပယ်ကျော်လွန်ပြီးတော့အလုလို့တော့ဖရားဖြစ်တယ်တနည်းအားဖြင့်အကန့်အသတ်မဲ့တော့ဖရားဖြစ်တယ်နေရာတိုင်းမှာတစ်ချိန်တည်းမှာရှိတော့ဖရားဖြစ်တယ်အရာခတ်သိမ့်သိတော့ဖရားဖြစ်တယ်ဒါကြောင့်ကျွန်တော်တို့ခံစားချက်အပေါ်မှာပဲယက်တည်မယ်ဆိုရင်ကျင်ပါများစွာကျွန်တော်ဖရားအကောင်းဆုံးနဲ့လွဲသွားဖို့လမ်းရှိတယ်အမြင်နဲ့ပဲသွားနေမယ်အချမ်းနဲ့ပဲသွားနေမယ်ဆိုတော့ဖယားပြင်စင်တဲ့အကောင်းဆုံးလမ်းနဲ့လွဲသွားနိုင်တယ်။ဒါကြောင့်ခံစားချက်အပေါ်မှာမယက်တည်ပါနဲ့အာမင်။ဒီခါလေးကျွန်တော်အသက်တာထဲမှာလည်းဖယားတခင်အတူရှိကြောင်းသိပြီးတော့မခံစားရဘူး။ကိုယ်နေနာမှာဖယားတခင်ရှိကြောင်းမတိတဲ့ချိန်နဲ့အများကြီးရှိတတ်ပါတယ်။ဒီနေ့အားပေးခြင်းနဲ့ပရမတ်ချက်ယုံကြည်ခြင်းအားဖြင့်နားလည်ပါ
ကိုတော်ဟာကျွန်ုပ်နဲ့အတူအမြဲရှိနေတယ်။ခံစားသည့်ပစ္စည်းမခံစားသည့်ပစ္စည်းအခြေအနေကောင်းသည့်ပစ္စည်းမကောင်းသည့်ပစ္စည်းကျွန်ုပ်နဲ့အတူကိုတော်ရှိနေတယ်။မိအိမ်ထဲမှာဖြစ်တဲ့ချိန်မှလည်းကိုတော်ရှိပေးတယ်။ရည်ဦးဖြစ်လျှောက်တဲ့ခါမှလည်းကိုတော်ရှိနေတယ်။ချင်းတိတ်တွင်မှအခြားခံရတဲ့ခါမှလည်းကိုတော်ရှိနေတယ်။ဒါကြောင့်ကျွန်တော်ဖခင်သားသမီးများအတွက်ဖခင်ဂတိစကားမဿဲ28မှာလည်းပြောထားတယ်။ကကဘာကုံတိတိုင်အောင်တင်းတုံနဲ့အတူငါရှိနေမယ်။လိုက်ဆိုပါကိုတော်သည်ကျွန်ုပ်နဲ့အတူအမြဲရှိနေတယ်။ခံစားချက်ကောင်းနေပစ္စည်းမကောင်းနေပစ္စည်းအခြေအနေကောင်းနေပစ္စည်းမကောင်းနေပစ္စည်းခတ်သိမ်းသောအချိန်၌ထာဝရဖခင်သည်အကျွန်ုပ်နဲ့အတူရှိတယ်လက်ခုပ်တီးလက်ဖျောက်ချီးမောင်းအောင်ဟာလေလုယာဆိုတော့သူတို့နဲ့ဆွေးနွေးပြောဆိုတဲ့အချိန်မှာယေရှုသည်ချင်းကပ်၍သူတို့နဲ့အတူကြွားတော်မူ၏အပိုင်ငယ်16သူတို့သည်မျက်စိချုပ်လျက်ရှိ၍ကိုတော်ဖြစ်သည်ကိုမသိကြသူတို့၏အခြေအနေကဘာဖြစ်လို့ဖခင်ကိုမမြင်နိုင်တယ်လဲဆိုတော့မျက်စိချုပ်နေတယ်ဒီနေ့ကျွန်တော်ဖခင်ရဲ့အတူရှိခြင်းဘာဖြစ်လို့ကျွန်တော်မမြင်ရသလဲဘာဖြစ်လို့ကျွန်တော်အသိမမပြုတ်နိုင်ရသလဲတက်ခါလေကျွန်တော်မျက်စိပိတ်စေတဲ့နားပိတ်စေတဲ့အချက်တွေရှိတယ်နော်ဆိုတော့သူတို့ကဘယ်အရာကမျက်စိချုပ်စေတယ်လဲဆိုတော့သူတို့ရဲ့ဝမ်းနည်းခြင်းနော်အပိုင်ငယ်အောက်မှာကြီးတဲ့ခါမှာအပိုင်ငယ်second ထဲမှာဆက်ဖတ်ရအောင်ကိုတော်ကလည်းတင်းတို့သည်ခီးသွားလျက်အချင်းချင်းဆွေးနွေးသောစကားကအဘယ်သို့သောစကားနှင့်အဘယ်ကြောင့်မျက်နာညှိုးငယ်ကြသည်ဟုမေးတော်မူလေဆိုတော့စိတ်လည်းညှိုးငယ်တယ်မျက်နာညှိုးငယ်စိတ်ထဲမှာဝမ်းနဲ့ချီကွဲတဲ့အရာကဘယ်မှာလာထင်ရှားလဲမျက်နာမှာညှိုးငယ်တယ်အဲ့ဒီနဲ့ဖောက်ရင်တော့အာခပ်ဖွာဖွာနဲ့နေတတ်တယ်ဟုတ်လားအဲ့ပြားရင်တော့တခါတည်းအမျိုးမျိုးမျက်မောင်ကုတ်ပြီးတော့ငုတ်အောက်ပဲငေါငုံပြီးတော့ကျွန်တော်မျက်နာမှာဝမ်းနဲ့ချင်းအရာအလုံးကပေါ်လေဆိုတော့ပြောချင်တာခရစ်တော်ဟာကျွန်တော်ရဲ့အရေးအကဲအမြဲတမ်းနားလည်ပေးတော်ဖခင်ဖြစ်တယ်။ကျွန်တော်ရဲ့ဝမ်းနဲ့တဲ့ချိန်ဝမ်းမြောက်တဲ့ချိန်အမြဲတမ်းမျှတူတော့ထပ်တူခံစားပေးတော်ဖခင်လည်းဖြစ်တယ်။အာမင်။ဒီလူချီးလိုက်တာနဲ့ဒီလူကဘာခံစားနေသလဲဆိုတာကိုတော်ကသိနေတယ်။လူလူချင်းတော့တခါလေမသိဘူးပဲ။ဘာနဲ့ဖုံးတာလဲမက်ကတ်ခွန်တာနဲ့ဖုံးတာတကကျွန်တော်ဟာမျက်နှာချင်းဟာသူကစင်ပြေတဲ့မျက်နှာပဲတခါလေနေရတောက်ပနော်ဆရာမလုံးခဲ့ပြောတယ်လို့အရန်လာတယ်မျက်စိချိန်နေလာပဲဆိုတာမျိုးပေါ့နော်မျက်စိချိန်လောက်အောင်တခါတည်းဖြစ်နေတဲ့အခြေအနေလည်းဖြစ်တတ်တယ်ဒါပေမဲ့အပြင်းပန်းတာမှာတကယ် branded တွေနဲ့ဩဘာညာတကူလုံးမှာ350ဘူးတိန်တိန်300ဘူးအဝတ်စားတွေဆင်ပြီးတော့လှလှပပဖြစ်ပြီးမဲ့အထင်းမှာအေးချမ်းမဲ့ဖြစ်နေတဲ့ဘဝတွေလည်းရှိနိုင်တာပဲအေးချမ်းမဲ့ဆိုတော့သိလားတစားစီကျိုးပဲ့နေပြီဆိုချင်းဆိုတဲ့တယောက်လေနော်ဒါတို့ကျွန်တော်တဲမှာအတွင်းထဲမှာကြီးကွဲတဲ့အရာတွေတခါလူလူချင်းကအပြင်းမအပေါ်ယံအပြုံးနဲ့နော်ချိုးတာတဲ့စကားတွေနဲ့လူတွေဖုံးတတ်တယ်။ဒါပေမဲ့ခရစ်တော်ဟာကျွန်တော်အတွင်းထဲမှာဘာတွေခံစားနေသလဲမျက်နှာမှာဘလူပေါ်နေလဲဆိုတာကစားဂယုစိုက်ပေးတော်ဖရာဖြစ်တယ်။ဟာလေလုယာဘလောက်ထိဂယုစိုက်လဲစပင်ကိုယ်တော်မှရည်တွက်ပေးတယ်လို့ကျမ်းစာပြောတယ်နော်ဆိုတော့မြူသမီးတွေပူပြီးတော့ဖခင်ကယူဆိုင်တဲ့ထင်မရဲ့เนาะခေါင်းရှောင်းမြဲတဲ့စပင်းတွေကောက်တာအများကြီးပဲကြမ်းမြော်ဒီလိုမွေပြီးတော့အလိတ်လိုက်လက်တီးတလုံးစားလောက်ကြားတဲ့ပွဲနေစပင်းကျွတ်တဲ့ပွဲနေဒါပေမဲ့မပူနဲ့ဖခင်ကဘလောက်ကျွတ်တယ်လဲဆိုဖခင်ကတိမတ်တယ်ဆိုနေ့တိုင်းစပင်းကိုရည်တက်လို့ပြောချင်တာမဟုတ်ဘူးအသေးစိတ်ဂယူဆိုင်တယ်လို့ပြောချင်တဲ့ဖခင်ဖြစ်တယ်နာမည်နဲ့သိတော့ဖခင်ဖြစ်တယ်အာမင်ဒီနေ့ကျွန်တော်ဘယ်အရာကမျက်စိချုပ်စေတယ်လဲတခါလေကျွန်တော်အသက်တာထဲမှာဝမ်းနဲ့ချင်းတွေနော်အစင်မပြေမှုတွေခံစားချက်မကောင်းတဲ့ချိန်မှာကျွန်တော်ရဲ့အချင်းတွေမှန်ကန်စွာနဲ့မသုံးသတ်နိုင်ဘူးဖခင်ရဲ့အတူရှိခြင်းဟာကျွန်တော်အမြဲတူရှိနေပြီမဲ့ဖခင်အတူရှိခြင်းကိုမှားရင်စွာပုံဖော်တဲ့အချိန်တွေလည်းရှိတတ်တယ်ဥမာဒီမျက်စိချုပ်တာတော်တော်လေးကျွန်တော်အသက်တာထဲမှာဟိုဝိငင်ပိုင်းဆိုင်ကမှာမလွတ်မြောက်စေတဲ့အထဲမှာတစ်ခုအပါဖြစ်တယ်ပေါ်လူကနစ်ကောခန်ဂျီလေးထဲမှာဗာပြောလဲဆိုတော့မြင့်မြင်မရသောအရာဟာတဲ့ထာဝရတည်မြဲတယ်မြင်သောအရာအလုံးကခဏပဲတည်တယ်တဲ့ဒါကြောင့် तू ကဘာကိုအာယုံပြုတ်လဲဆိုတော့ထာဝရတည်သောအရာများကိုမျက်မှောက်ပြုတ်ပြီးတော့ तू အသက်ရှင်နေတဲ့
ဇာတိမျက်စိနဲ့မြင်လို့မရတဲ့အထက်အရာကို तू မြင်သည့်အတွက်ကြောင့် तू ကဘာမှကြည့်ချလဲဆိုတော့ယခုခဏခံရ၍ပေါ်ပါသောစင်ရချင်းသည်အတိုင်းတည်းအလွန်ကြီးမြတ်လေးလံသောနှိပ်စက်ဘုံအသရေကိုဖြစ်စေတယ်လို့ကျမ်းစာပြောတယ်။ဆိုတော့ तू ခံနေရတဲ့အရာတွေကြီးတဲ့ခါမှာအပေါ်ယံကတော့ဟာဒီလူကများချိန်ချင်းများခံနေသလားဒီလောက်တော့ဒုက္ခပြဿနာတစ်ခုပြီးတစ်ခုအစင်မပြေမှုတွေဆက်တိုက်ဆက်တိုက်နေရာတိုင်းမှာစန့်ကျင်မှုတွေနေရာတိုင်းမှာဂဲနဲ့ပြစ်မှုလောက်ကြတယ်နေရာတိုင်းမှာဖန်ကန်ရတယ်ထောင်ထဲမှာထဲ့ကန်ရတယ်လူအနေနဲ့ကြီးမယ်ဆိုတော့အပြင်ကလူတွေကတော့ဒီလူဖျားနဲ့မမှန်လို့များချိန်ချင်းများခံရသလားလို့ပြောစရာဖြစ်လောက်သူ့မှာဒုက္ခပြဿနာကြုံရတယ်ခရစ်တော်နာမှာကြောင့် Now အဲ့ဒီကျွန်းပေါ်မှာတင်းမောပြက်ပြီးတော့တင်းတဲ့ခါမှာလဲအေးလုံးလုံးမှုလုံးတဲ့ခါမှာအဲ့ဒီထင်းတော့ကန်တဲ့ခါမှာမွေစုတကောင်သူ့လက်ကိုပတ်လိုက်တယ်အဲ့ဒါနဲ့အဲ့ဒီကျွန်းသားတွေကဘာပြောလဲဆိုတော့ဩသူတို့ချက်ချင်းသိတယ်ဒီကောင်ကလူတတ်ခဲ့တဲ့ကောင်ပဲတင်ပေါ်ပြက်တဲ့ဘေးကနေလွတ်ငင်းချမ်းသာခွင့်လွတ်မြောက်ပြီမဲ့အရင်ကဒီလူကလူတတ်ခဲ့တဲ့အပြစ်အဲ့ဒီအရေးဆိုးကြီးကနေတော့သူမလွတ်မြောက်နိုင်ဘူးအခုဒီကောင်တည်တော့မယ်ဆိုပြီးတော့အဲ့လိုလူတွေမှတ်ချက်ပြုတ်ကြတယ်တခါလေကျွန်တော်အသက်တာထဲမှာလည်းမျက်စိချုပ်တော်သူကနော်ဩငါတို့ကဘယ်လိုမကောင်းတာလုပ်ခဲ့တော့အခုငါတို့ဆိုးကျိုးတွေပြန်ခံစားနေရပါလားနော်ငါတို့ဟိုမှာအားနေခဲ့လို့ဒီကမလုပ်ခဲ့တော့ဖခင်ငါတို့စောနေပြီဆိုတော့အဲ့ဒီမျက်စိပိတ်တဲ့သူတွေပြောတဲ့စကားဖြစ်တယ်ဒါမဲ့ရှင်ပေါ်လူကတော့အဲ့ဒါလက်မခံဘူးအဲ့ဒီမွေဆူးကြီးဘာလုပ်လိုက်လဲတခါတည်းမိထဲမှာခါချလိုက်တယ်ဟာလေလုယာဟာလေလုယာဆိုတော့လူတွေကတော့အဲ့ဒီမျက်စိချုံတဲ့သူတွေကအဲ့လိုပဲပြောတတ်တယ်ပေါလုကလည်းသူ့ပြေတနာတွေသာဘုရားမြင်မစီချုပ်ခဲ့မယ်ဆိုတော့ငါဘာဖြစ်လို့ဒီလောက်တော့ဒုက္ခဆင်းရဲခံရတလဲလို့ complaint တက်စရာကြောင်းရှိတယ်။ဒါမဲ့မျက်စိမချုပ်တဲ့အတွက်မမြင်ဇာတိမျက်စိနဲ့မမြင်နိုင်တဲ့ဝိညာဉ်လောကထာဝရတည်သောအရာကိုမျက်မှောက်ပြုလိုက်တဲ့အခါသူဘာသဘောပေါက်လဲ။ဩခရစ်တော်နာမကြောင့်ငါခံရတာကနည်းနည်းလေးပဲ။သူဘယ်လိုမချက်ပြုလဲ။ပေါ်ပါတော့ဆင်းရဲခြင်းခဏခံရတဲ့ပေါ်ပါတော့ဆင်းရဲခြင်းကျွန်တော်ကနည်းနည်းဆုတောင်းခြင်းမရတာနဲ့ကိုရောတည်ရစ်တာပဲနော်ပေါ်လို့ကအချက်40တစ်ချက်ရောအယက်ခံတာ5ချိန်တိတိအယက်ခံခဲ့ဘူးတဲ့နော်ခဲနဲ့အပြစ်ခံရတဲ့တကားဆိုအသေးရိုက်ပြီးတော့မြုပ်ပြင်မှာလွတ်ပစ်ထားတာကျွန်တော်အဲ့လောက်ဒီပြင်းပြနေတာမခံစားရသေးဘူးနော်ဒါတောင်မှဘုရားကိုစိတ်ကောက်ပြီးတော့ဘုရားကြောင့်မလာတဲ့ဖွင့်နေပါနော်လားပြချောင်းတက်ဘူးဖနာတစ်ကိုတော့ပေးပါမပေးလို့ကတမီးမလာတော့နော်ဆိုတာမျိုးနဲ့ဒီကျွန်တော်တို့ကမျက်စိချုပ်တဲ့တက်တဲ့လွတ်မြောက်ဖျားရှင်ထူကောင်းကြီးပေးပါစေပေါ်လို့ကမြင်တာကဩဖျားနာမနဲ့သူလှုပ်ခွင်းရနည်းနည်းလေးဖျားနာမကြောင့်အကဲရခန္ဓာတွေဖျားနာမကြောင့်စင်းရခန္ဓာတွေကတဏိသောခံမှာဖျားတဲ့ချီးမြက်မဲ့ဘုံအသရိနဲ့ရှင်ကြီးတဲ့ခါမှာငါခံရတာကတက်တက်လေးပပလေးမပြုတ်ပါတော့ဘူးဖယားကဆိုးချမဲ့လက်ဆောင်ကတိတ်ကိုချီးမလို့နဲ့အတွက်သူဘလို့မချက်ပြုတ်ခဲ့လဲယခုခဏခံရ၍ပေါ်ပါသောဆင်းရဲခြင်းသာတဲ့ထာဝရဘုံအသရိနှိပ်စက်ထာဝရဘုံအသရိကိုငါအတွက်ဖြစ်စေပြီဒါကြောင့်ငါဟာခရစ်တော်နာမကြောင့်ဒုက္ခဆင်းရဲကြုံတွေ့တဲ့ကံမှာ praise the lord ဂျေဇုတော်ချီးမွမ်းနေတယ်ဘာဖြစ်လို့လဲကောင်းကင်မှာဆိုးလက်ကတိတ်ကိုချီးမလို့နဲ့အာမင်ဒါကြောင့်ဒီတပည့်တော်တွေကကိုယ်တော်အနေနာမှာရှင့်နေပြီမဲ့လေမမြင်ခဲ့ဘူးနော်ဒီနေ့အထူးသဖြင့်ကျွန်တော်ပြည့်တနာထဲမှာရှိတဲ့ခါမှာဘာကြောင့်ကိုတော်မမြင်တယ်လဲဆိုသူတို့အတွေးကော်ထဲမှာဘာပဲလွမ်းမိုးနေလဲသူတို့ရဲ့မြုပ်လင်းချစ်ကင်းမဲ့အချင်းကြီးဆိုးကြီးဘယ်တစ်ချိန်လုံးပြုတ်ပြုတ်နေလို့ဖြစ်တယ်ငါတို့ဘွားတော့သွားပါပြီကွာငါတို့အာစရိလဲအစွဲစီခံရပြီငါတို့လည်းမကြခင်လာဖမ်းတော့မှာပဲငါတို့သူ့နောက်ကိုလိုက်ခဲ့တာအလကားဖြစ်ပြီ၃နှစ်၃မူသူ့နောက်မှာကျန်းစာဆောင်တက်ပြီးတော့လိုက်ခဲ့တာအချင်းနေပြစ်ကုန်ပါပြီကွာသွားပြီငါတို့မိန်းမလည်းငါတို့လက်မခံတော့ဘူးအိမ်ကိုလည်းဆုံးပြစ်ထားခဲ့ပြီဆိုတော့ပြဿနာပဲအချိန်ပေါင်းများစွာချီးမွမ်းနေပြဿနာပဲဝန်ခံနေပြဿနာပဲပူချီးပြီးတော့ဖယံအသက်တာတယ်မမြင်တော့ဘူးမျက်စိချုပ်တယ် Prophet Elisha လည်းအလိုပဲသူ့ရဲ့တပည့်သူတို့ဆုတောင်းတဲ့ချိန်မှာသူ့လာဖမ်းမဲ့တပ်မာတွေကပပလက်တောင်းပလက်ဝိုင်းထားတယ်ဆိုတော့သူ့တပည့်ကျော်မနဲ့ဆွဲထားပြီးတော့အပြင်အပေါ့သွားဖို့ကြီးတဲ့ခါမှာပပလက်မှာရန်သူတွေအမြောက်တွေပါတယ်ဟာတခါတဲ့စစ်တပ်နဲ့ချိန်ထားတဲ့မြင်တဲ့ခါမှာ
တခါကြောက်တူးတုံပြီးတော့ချက်ချင်းပြေးထွက်လာတယ်ဆရာထားထားတော့ဦးမရန်သူတွေဝိုင်းနေပြီနော်သူ့ဆရာလည်းချီးတယ်ခါမင်းမျက်စိချုပ်နေတာပဲတဲ့မင်းမင်းမမြင်ဖြစ်နေမင်းမျက်စိကန်းနေငါဆူတောင်းပေးမယ်လားဆရာကျွန်တော်မြင်နေဒီမှာချီးလေကျွန်တော်တပ်ပုံတော့ရိုက်ထားခဲ့တယ်ဆရာဟိုမှာလည်းပပလဲမှာရန်သူတွေမင်းမျက်စိကန်းနေလာငါဆူတောင်းပေးမယ်ဆိုတော့ဘုရားလူကလက်တင်ပြီးတော့ကိုရောဒီလူရဲ့မျက်စိကိုဖွင့်ပေးပါလဲဆိုလိုက်ရောပြန်ကြည့်ဆိုတဲ့အခါမှာဟာဟာဟာဆိုပစဟောင်းတာနဲ့အဲ့ဒါကြောင့်ဆရာကမကြောက်တာကိုအဲ့ဒီခါမှာဖြစ်သွားတာဒုတိယအချိန်ကြီးတဲ့ခါပါမြင်သွားလဲရန်သူထက်အစပေါင်းများစွာအလွန်မဲ့တကိုးကြီးတဲ့ဘုရားရဲ့ကောင်းကင်မှန်တက်မဟာရီဟာသူတို့ရဲ့ပပလဲမှာဝိုင်းရန်ထားနေတယ်လက်ခုပ်တိလက်ဖျောက်ချီးမမယ်ဟာလေလုယာဟာလေလုယာလိုက်ဆိုပါကျွန်တော်ဖက်နှက်ရှိတော်သူသည်လောကဖက်နှက်ရှိတော်သူထက်ตาရွိတ်ချီးမြတ်တယ်ကျွန်ုပ်ဖျားသည်ကျွန်ုပ်ပြစ်တနာအလုံးထက်ပူရွိတ်ချီးမြတ်တယ်အာမင်အာမင်ဆိုဆာလန်34ထဲမှာလည်းပြောပါတယ်38ထဲမှာလားနော်ဖျားကိုကြောက်ရွံ့သောသူရဲ့ပတ်လည်မှာကောင်းကင်နမန်ဒီကတိုက်ရန်ချပြီးတော့ကယ်လွတ်တယ်၊ကွဲကားတယ်ဆိုတော့ပြဿနာကတော့မထွက်သွားပါဘူးရန်သူကတော့ရှိနေသေးပါပဲဒါပေမဲ့မျက်စိတစ်ချက်ပွင့်လိုက်တာနဲ့ဘာဖြစ်သွားလဲအထဲမှာလွတ်မြောက်ခြင်းသူခံစားရတယ်အခုတော့ကြောက်နေတယ်မြင်နာခြင်းတူနေတာပဲဒါပေမဲ့ခုတော့မြင်တဲ့ပုံစံမတူတော့ဘူးအခုကဘောက်ထပ်မြင်လဲမျက်စိပွင့်လာတဲ့ကဘာမြင်လဲရန်သူတဲ့အစာပေါင်းများစွာတကိုးကြီးတဲ့ဖခင်ရဲ့ကောင်းကင်မှာတမဟာသူ့အနီးနားမှာရှိချောင်းမျက်စိဖွင့်ပြီးတော့သူ့သိလာတဲ့ခါမှာအကြောက်တရားနေလွတ်မြောက်သွားတယ်။အောင်မြင်ခြင်းဆိုတော့အပြင်မှာအရင်မလာဘူး။အထဲမှာအရင်ဆုံးဝိညာဉ်တော်ရဲ့ဖွင့်ပြချက် revelation ဖွင့်ပြချက်ဗျာဒိတ်တော်ရောက်လာတဲ့ခါမှာခင်ဗျားအကျွေးရတော့ထူကောင်းထူနေမယ်။ဒါပေမဲ့ကိစ္စမရှိဘူး။အာမင်ချင်းစကားဆိုမကိစားဘူးစိတ်တလုံးမြငါဖျားဆက်ပေးမယ်ဖြစ်လာတယ်ဟာလေလုယာအာမင်အနာယောဂရဲ့ဆောင်ဒီကတော့ပြောတယ်6လပဲခါမယ်စိတ်တာစားဒါမဲ့ကိုတော့ဘာဖြစ်လဲငါမတည်ရသည်အသက်ရှင်၍ထာဝရပြအမှုတော်မြတ်ကိုကြားပြောရအောင်မယ်ဟာလေလုယာဂတိတော်ရောက်လာတဲ့ခါမှာကင်စားရခြင်းပျောက်ကောင်းမပျောက်တာဖြစ်နိုင်တယ်ကိစ္စမရှိဘူးဒါမဲ့ခမားရဲ့ယုံကြည်ချက်ထဲမှာကင်စားမရှိတော့ဘူးဝိညာဉ်ထဲမှာအရင်ဆုံးမြင်တယ်ဝိညာဉ်ထဲမှာအတန်တော့အရင်ကြားတယ်ဝိညာဉ်ထဲမှာဖျားဖွင့်ပြချက်အရင်ရပြီဆိုရင်အဲ့ဒီအထဲမှာမမြင်ရတဲ့ဝိညာဉ်လောကမှာတင်မြင်တော့အရာဟာအပြင်မှာလက်တွေ့မြင်လာမယ်တင်းကိုတင်အကျွေးချီတော့သူလို့မြင်တက်လာတဲ့အခါမှာဝိညာဉ်မျက်စိပွင့်လာတဲ့အခါမှာအပြင်မှာအဲ့ဒီအကျွေးဒီအားလုံးလည်းတခါတည်းအရင်ပြုတ်သွားလိမ့်မယ်ဟာလေလုယာဒါကြောင့်ဖျားတခင်ရဲ့မဆာချင်းကျွန်တော်အထူးလိုတာဖြစ်တယ်သူတို့မျက်နာမှာလဲဘာဖြစ်လဲမျက်နာညှိုးငယ်နေကြတယ်เนาะမျက်နာညှိုးငယ်တယ်အပိုင်ငယ်18သူတို့တွင်ကလောဖာအမိရှိသောသူကတင်းသည်ဂျေရုရှလင်မြို့၌ဧည့်သည်ဖြစ်လျက်သာယခုအခါသူမြို့၌ဖြစ်ခဲ့ပြီးသောအကြောင်းအရာတို့ကိုမသိသလောဟုပြောစု၏ယေရှုအမိတယ်မင်းတို့ကဘာတွေပြောကြတော့ဆိုတော့ဟာမင်းရလိုက်တာမင်းကတော်တာပဲတဲ့ဘယ်နဲ့နေလာသလဲเนาะအခုဒီ Facebook တခုလုံးမှာဖြစ်ဖြစ်နော်ပြီးရင် TV တိုင်းမှာဖြစ်ဖြစ်အဲ့ဒီယေရှုလက်ဝန်းကားတိုင်းမှာသေးတယ်တကြူတယ်ပြီးရင်အလောင်းပျောက်သွားတယ်ဆိုတော့အဲ့ဒီတင်းက hot ဖြစ်နေတာခင်ဗျာမသိဘူးဆိုခင်ဗျာတော်တာပဲဘယ်နဲ့လာသလဲနော်ဆိုပြီးတော့ခရစ်တော်ကိုတောင်မှအာမရဖြစ်သွားတယ်နော်အပိုင်ငယ်19ကိုရောကလည်းအဘယ်အကြောင်းအရာနည်းဟုမေးတော်မူလင်ယေရှုကလည်းနော် AC ပဲမင်းတို့ကောင်းနေငါလေလို့ချက်ချင်းပြောလာမပြောတကယ်လေခရစ်တော်လည်းမသိသလိုပဲနေတတ်တယ်နော်ဩဟုတ်လားဘာကြောင့်များဘာတွေဖြစ်သွားသလဲအသေးစိတ်မေးလိုက်သေးတယ်သူကနော်အဲ့ဒါနဲ့သူတို့ကပြန်ဖြေတယ်မိတော်မူလင်နာဇရက်မြို့သားယေရှု၏အကြောင်းအရာပေတိဆိုတဲ့ခါမှာဟာမေးလေအဲ့ဒီအကြောင်းအရာယေရှုအကြောင်းလေနာဇရက်မြို့သားယေရှုအကြောင်းပေါ့ဆိုတော့ယေရှုရှိမှယေရှုကြောင့်ရှိသွားရှင်ပြနေသေးတယ်ထို့သူသည်ဖျားတခင်ရှိလူအပေါင်းတို့ရှိမှနှုတ်တတိလက်တတိနဲ့ပြည့်စုံသော prophet ဖြစ်သည့်ချင်းစားပလောဖက်ဖြစ်သည့်ထို့သူကို
ထိုသူကိုရစ်ပလောဟိအချီနဲ့ငါတို့မင်းများသည်အသေးသက်ချင်းကိုခံစေခြင်းကအနံ့၍လက်ဝါးကားတွေမှာကွမျက်ကြပြီးထိုသူသည်ဤသီလအမျိုးကိုရွေးနှုတ်အံ့သောသူဖြစ်သည်ဟုငါတို့သည်အထက်ကမြှုပ်လင့်ကြပြီးသူမျှမကဤအကြောင်းအရာဖြစ်၍ယခုသုံးရရှိပြီသူတို့မြှုပ်လင့်တာပါလေထိုသူသည်ဤသီလအမျိုးကိုဘာဖြစ်လဲယောမလက်ရောက်ကနေရွေးနှုတ်အံ့သောသူနိုင်ငံကြီးခေါင်းဆောင်ဖြစ်လာမှုတိတ်ကိုမြှုပ်လင့်ထားတယ်20နှစ်ငါတို့ဤအပေါင်းဖော်မိမအချို့တို့သည်လဲတင်းကျိုင်းတော်တို့ဆော့ဆော့သွားပြီးအလောင်းတော်ကိုမတွေ့လင်သခင်ယေရှုသည်အသက်ရှင်တော်မူသည်ဟုပြောသောကောင်းကင်နှမထင်ရှားရာယူပိုင်ကိုမိမိအတို့မြင်ချောင်းကိုပြန်လာ၍ပြောဆိုသဖြင့်ငါတို့သည်မိန်မောတွေ့ဝေခြင်းရှိကြ၏24ထိုအခါငါတို့တွင်အချို့သောသူတို့သည်တင်းကျိုင်းတော်တို့သွား၍မိမတို့ပြောဆိုသည့်အတိုင်းတွေ့တော်လဲကိုတော်ကိုမမြင်ရဟုပြောဆိုကြ၏တဲ့င်းကတော့စကြရတယ်ကိုတော်ပျောက်နေတယ်တင်းကျိုင်းမှမရှိတော့ဘူးဟောโอเคယေရှုကသူ့အသေးသက်ချင်းမခံခင်မှာ3ချိန်တိတိသူ့ရဲ့ဖြစ်ပြက်လာမယ့်အကြောင်းအရာကိုကြိုတင် hotspot ပေးထားပေးတာဖြစ်တယ်နော်စံပွဲဖြေခါနေဆိုတော့ဒါတွေလာမယ်နော်ဆိုပြီးတော့ဆရာမတွေမပြောတော့လားဒါအရေးကြီးတယ်နော်မပြောလားပြောတယ်ဒါပေမဲ့ဖြေနိုင်လားမဖြေအဲ့လိုပဲယေရှုကလည်းစံပွဲမလာခင်မှာ3ချိန်တိတိပြန်လည်လိချင်းခံမှာတေချာပြောတော့ပေးတာဒါဒီစံပွဲမှာလာမယ်ငါဟာအဖမ်းခံမယ်အသေးသချင်းကမယ်ဒါမဲ့သုံးရမြောက်တော့နေမှာငါထမြောက်မယ်ဆိုတဲ့ကြောင်းတခါမကနှခါမကသုံးချိန်တိတိတပဲ့တော်စီမှာတေချာပြုတ်ထားပြီးသားတပဲ့တော်လည်းစိတ်ချပါကိုတော်စိတ်ချပါဒါမဲ့လုံးဝဒီဖွဲ့ဒီဟာခရစ်တော်တေပြီဆိုတဲ့အကုန်လုံးမြုပ်လင့်ချက်ပြီးပျက်စီးကုန်တယ်အဲ့ဒါနဲ့အဲ့ဒီမှာအပိုင်ငယ်25ကနေအလုံးအတူတူဖတ်မယ်ကိုယ်တော်ကလည်း prophet ဟောပြောသောစကားများကိုယုံနိုင်အောင်ညံမရှိစိတ်ခိုင်မာသောသူတို့ခရစ်တော်သည်ဤတို့ပင်အသေးခံ၍မိမိဘုံစည်းစိမ်တော်ကိုဝင်စားရမည်မဟုတ်လောဟုမိန့်တော်မူ၏တဝကမောရှိကျမ်းစာမှစ၍ prophet တို့၏ကျမ်းစာများ၌ကိုတော်ကိုရည်မှတ်၍ရည်ထားသမျှသောကျမ်းစာချက်အနှစ်ကိုရှင်းလင်းစွာဖော်ပြတော်မူ၏ hallelujahဆိုတော့အင်္ဂလိပ်လို slow to learn နော်သင်ယူခြင်းမှာတအားမင်းတို့နှီးကွဲတာပဲတဲ့နော်ယုံနိုင်တော့ညံမရှိစိတ်ခိုင်မာသေးတယ်ဆိုတော့နော်တတော်လေးတပည့်တော်တွေအခြေအနေကတော့ခရစ်တော်နဲ့အတူနေခဲ့ပြီမယ် prophet များပြောသောစကားကိုယုံနိုင်အောင်ညံမရှိစိတ်ခိုင်မာသောသူတို့သူတပည့်ကျော်တွေကြောင့်ကောင်းကောင်းသိတယ်နော်ဒါမဲ့ခရစ်တော်ကတော့ alone စိတ်ရှိသောသဘောရှိသောဘုရားဖြစ်တယ်။တီးခံသောသဘောရှိသောဘုရားဖြစ်တယ်။ဒီနေ့တချို့သောသူတွေတချို့သောသူချက်ချင်းယုံတတ်တယ်နော်။တချို့သောသူတွေဆရာကရှိရနေတခါတယ်နော်။လက်ကောင်းထမတ်တဲ့ဘလောက်အော်အော်ပြောပြောဂယုကိုမဆိုင်တဲ့ပွဲလည်းရှိ။ဒါမဲ့ကိစ္စမရှိဘူး။ဘုရားရဲ့ခင်တဲ့ကိုဘယ်တော့မှလက်မလျှော့သောဘုရားဖြစ်တယ်။အာမင်။တောင်းမလဲငါမမြင်မချင်းငါမယုံဘူးကွာ။ဒါမဲ့ခရစ်တော်ဟာသောမတ်အတွက်တတ်တတီးတန့်ကိုတမင်တကာသောမတ်ဆိုယုံကြည်ခြင်းပြန်လည်တည်ဆောက်ပြီးတော့ဘုရားဖြစ်တယ်အလွန်စိတ်ရှိသောဘုရားဖြစ်တယ်ဆိုတော့အဲ့ဒါနဲ့ခရစ်တော်ဒီဧဒုပင်အသေးခံ၍မိမိဘုံစည်းစိမ်တော်ကိုဝင်စားရမည်မဟုတ်လောနော်ဆိုတော့တခါအတုပအဲ့ဒီခြားတဲ့အချိန်မှာမယုံကြည်သူတွေအများကြီးလိုက်လာအပြတ်မှာသူတို့အချင်းချင်းမေးတာပေါ့လေဟဲ့တဲ့အဲ့ဒီဟူခရီးယန်ဦးတင်ထွန်းကဘယ်လိုလိုတည်သွားတာလဲအမေတခါကျတော့သူလဲအတူပါဆေးရုံမှာသူကြားဖို့နားမရှိတာတွေသူ့တငယ်ချင်းပြောမယ်မတိပါဘူးဆရာနဲ့မတိပါအောင်တဲ့သူ့ဆရာပြောပြောတာပဲနဲ့ဖခင်ရဲ့ဘုန်းတော်ခိုးစားတဲ့ဆိုဝင်စားလို့ဆိုပါတည်သွားတယ်ဆိုတော့ခိုးစားတာမဟုတ်ယေရှုကဘုန်းဝင်စားတာဘုန်းစည်းစိနော်သူတို့ဘုံကိုစားစရာများမတ်လို့လားဘုံဝင်စားလို့တည်သွားတယ်လဲဆိုအဲ့တော့20ခွန်တဲမှာတည်ရှိတယ်ထိုအခါမောရှိဤကျမ်းစာမှာစာ၍
prophet တို့ဤကျမ်းစာများ၌ကိုရောကိုရည်မှတ်၍ရည်ထားသမျှသောကျမ်းစာချက်အနှစ်ကိုရှင်းလင်းစွာဖော်ပြတော်မူ၏ okay မောရှိရဲ့ကျမ်းကဘာကျမ်းနေလဲဟမ်မောရှိကကျမ်းစာရေးလို့လားဆီရလို့မေးတဲ့ပွဲလည်းရှိသေးတယ်မောရှိရေးတဲ့ကျမ်းကပထမ၅ကျမ်းကဘာအိုးကဘာထုတ်ဝတ်တော်တရားဆိုတဲ့နော်အဲ့ဒီ၅ကျမ်းကမောရှိရေးထားတဲ့ကျမ်းပင်တတုပ်လို့လည်းခေါ်တယ်ဆိုတော့ကျွန်တော်ရင်တော့မောရှိကျမ်းဖိုင်တော့ခရစ်တော်မမြင်ဘူးပဲနော်ဒါပေမဲ့ယေရှုဘာပြောလဲမောရှိဤကျမ်းစာမှာပထမ၅ကျမ်းပြီးရင်prophet တို့ ਈ ကျမ်းစာများ major prophet minor prophet နော်ဆီယနင်းနင်းဒီယောဆီယဆီယချီဒီယောအဲ့ဒီကြီးတဲ့ prophet တိတိ prophet ကြီး prophet နင်းအကုန်လုံးကဘုသူကြောင့်ကြီးတဲ့လေကိုတော်ကိုရည်မှတ်၍ကျမ်းစာတအုပ်လုံးရဲ့မင်းသားယေရှုပဲ hallelujah amen အဓိကဒါဝိလည်းမဟုတ်အဓိကမောရှိလည်းမဟုတ်ဘူးသူတို့အားလုံးကဘောက်ပြနေလေယေရှုကိုမိမောင်ထိုးပြနေတာပြတယ်လက်ကုပ်တည်းလက်ဖျားချီးမမယ် amenဒါကြောင့်ငါတို့ရဲ့တငယ်ချင်းယောနာအလကားနေနဲ့ငါကြီးပိုက်ထဲမှာသုံးရက်တဲခုခဲတာကအလကားမဟုတ်ဘူးယေရှုကိုညွန်ပြနေတာတင်းကြဲထဲမှာသုံးရက်နေမယ်အကြောင်းအာမင်အချိန်တန်သေးချင်းကဝါမျိုးလိုမရဘူးထွက်လာမယ်ဆိုတဲ့အရာကိုယောနာကိုယ်တိုင်ကသူ့ရဲ့ဘဝတစ်ခုလုံးမဟုတ်ပေမဲ့အဲ့ဒီငါကြီးပိုက်ထဲမှာနေတဲ့အချင်းအရာကယေရှုရဲ့အသေးခံခြင်းကိုညွန်ပြနေတာဆိုတော့ယေရှုဘာတွေရှင်းပြမလဲမင်းတို့တွေ့လာတဲ့အာရနဲ့အဝပြစ်မာတဲ့ကဖခင်ကအကောင်တော်တတ်ပြီးတော့အသွေးသွန်ခဲ့တယ်အဲ့ဒါလဲယေရှုပဲပြောတာအဲ့ဒီအကြီးကွန်နှွာပြီးတော့သူတို့အရှက်တွေဖုံးပေးခဲ့တာအဲ့ဒါလဲသခင်ယေရှုတဏိဒုက္ခမင်းတို့အပြစ်တွေအသေးခံမယ်အသွေးနဲ့ပြစ်တွေဆေးကြောပေးမယ်ဖြောင်းမှချင်းဝတ်လုံတော်နဲ့သင်တို့ပြစ်တပံပြန်လွမ်းခြုံမယ်ဆိုတဲ့အကြောင်းအဲ့ဒီကဘာဦးကလေးကငါယေရှုအကြောင်းငါကျမ်းစာထဲထည့်ခဲ့တာဝတ်ပြဝကျမ်းထဲမှာတွေ့ရတဲ့သူနှွာစိတ်ခိုးကျူးတပ်ပြီးတော့ရစ်ပူစောတဲ့အရာအလုံးကလည်းအဲ့ဒီအကောင်ဒီအလုံးကယေရှုကိုပဲရည်မြတ်တာတောထဲမှာမောရှိကမွေကိုမြောက်ပြီးတော့ကြီးတဲ့သူတိုင်းကြမ်းမှချင်းရတဲ့အဲ့ဒီကြီးဝမွေရုပ်တုတွေလည်းယေရှုခရစ်တော်ဘလို့အသေးခံမလဲဆိုတဲ့အကြောင်းပဲငံ့ညွန်ပြခဲ့တာဟာလေလုယာကျမ်းစာတအုပ်လုံးဟာယေရှုခရစ်တော်ပဲညွန်ပြနေတယ်အဲ့ဒီခါကျမှဝါးဝါးဒီတစ်ခါအဲ့ဒီစင်ကာပူအဲ့ဒီဝါဆရာဂျိုးဆပ်ပရင်းစ်စီမာတင်းနန်တက်တော့ဘယ်အဖွဲ့ကလည်းမသိဘူးအရန်အားရပြီဆိုရင် come on come on တဲ့ဆရာတို့ so good so good အားရဆို come on come on ဆိုတော့ကျန်းစာတအုပ်လုံးထဲမှာနော်ဘယ်သူကြောင့်မရည်ထားလဲခရစ်တော်အကြောင်းပဲဟောထားတာ hallelujahအာမင်ဒါကြောင့်အဲ့ဒီခါကျတော့တပည့်တော်လည်းဘာပဲလဲ come on come on ဖြစ်လာတယ် so good so good ဖြစ်လာတယ်အရင်တော့ငါတို့နားမလဲခဲ့ပါလားနော်အော်အရင်တော့ငါတို့ကယောနာပဲမြင်တာငါတို့အရင်ကနှွားပဲမြင်တာသိုးပဲမြင်တာအဲ့ဒီကျမ်းစာတအုပ်လုံးဟာအော်ကိုရော့ကိုရီမှတ်ပြီးတော့ရီထားတာပါလားဆိုတော့ဘာဖြစ်လဲအဲ့ဒီခါကျစပြီးတော့နားလဲသဘောပေါက်လာတယ်အာမင်အဲ့ဒါနဲ့ now အပိုင်ငယ်28ထဲမှာသူတို့ဖတ်ရအောင်သူတပည့်တော်တို့သည်သွားသောယွန်းအနည်းသို့ရောက်သောအခါကိုတော်သည်သူယွာကိုလွန်၍သွားအံ့သောအချင်းအရာကိုပြတော်မူလင်29သူတို့ကအချင်းတို့နှင့်အတူဝင်၍နေပါငှက်ဦးရန်အချင်းရှိပြီးမိုးလည်းချုပ်ပါသည်ဟု၍ကိုတော်ကိုကြက်ကြက်သွေးဆောင်ချိုင်းထိုကြောင့်သူတို့နဲ့အတူနေခြင်းကဝင်တော်မူ၏ကိုနာတခြင်းဆိုရရလွန်မသွားပါနဲ့နော်ကိုတော်ဒီမှာပဲလာတဲကိုရအောင်ဆိုတော့ကိုတော်ကဘာပြလဲအပိုင်ငယ်28တစ်ချက်ပြပါကိုတော်ဒီထိုရွာကိုလွန်၍သွားအံ့သောအချင်းအရာကိုဘာဖြစ်လဲပြတော်မူလင်ပြရတဲ့ဆိုဘာပြောတာလဲလွန်သွားအံ့တော့အချင်းအရာကိုပြတော်မူလေပြောချင်တာလွန်သွားမလို့လို့လုတ်ပြနေကြော်သွားမလို့လို့လုတ်ပြနေတခါလေးကိုတော်ကလည်းဈေးမကင်မိမဲ့နည်းနည်းတော့နော်သူကလည်းလုတ်တက်တယ်ပါကြောင်လဲဆိုတော့တကယ်ခရစ်တော်ရဲ့တဘောတဘာဝက
ဘသူမှအတင်းတမမလို့ဘူးဒါပေမဲ့ဆန္ဒရှိသောသူပေါ်မှာအမှုပြုခြင်းတော့ဖရားဖြစ်တယ်ဒါကြောင့်ခေါ်ပေးတယ်အေးအားလုံးကစီမလာရီလာတောက်လို့ပြောလားမတောက်ဘူးမောမပြောဘူးစာငတ်သောသူရှိရင်ရီငတ်သောသူရှိရင်ငါစီမလာခဲ့ငါအားလုံးခေါ်ဘူးလာတာငေါ့လဲလူတွေကမလို့ခြင်းမို့တဲ့နာသောသူကသာစေတမောက်အလိုရှိတယ်အလိုရှိသောသူအတွက်အမှုပြုဖို့ယေရှုလာတာဖြစ်တယ်ဟာလေလုယာဟာလေလုယာဒါကြောင့်သင်ကတော့အော်ကိစ္စမရှိပါဘူးဖယားအလိုတော်ရှင်နဲ့လှုပ်လာမှာပဲလို့ပြောရင်တော့ကိုတော်ကတော့ကြော်မိဟန်ပြုတ်တဲ့ပြင်တကယ်ကြော်သွားမှာတော့တကယ်လဲကြော်လဲကြော်သွားမယ်ဒါပေမဲ့အရန်လူချင်းလဲနေဖို့ယေရှုကဒီနှမျိုးတို့စိတ်ထဲမှာပြင်ဆင်ထားပြီးသားမဖိရင်လဲဆက်သွားမယ်တကယ်နှလုံးသားထဲကအရန်လူချင်းနဲ့စိတ်ရှိလို့ဖိရင်လဲကိုတော်သူတို့နဲ့အတူအချင်းယူဖို့သူ့ထဲမှာဒီနှခုဖယားကိုယ်တော်ကလူချင်တာကတော့ငါ့ကိုခေါ်ဖိတ်ရင်သိတ်ကောင်းမှာပဲလို့ယေရှုကတော့မျှော်လင့်နေတာဆိုဒီညမှာတော့ကျွန်တော်ထင်တယ်အေးသီလเนาะဒီလူတွေကလည်းတို့ရဲ့ငါတို့မြန်မာပြည်ရဲ့ culture ပဲသုံးနေထင်တာပဲเนาะမြန်မာပြည်ထဲမှာတော့မှကျန်တဲ့တိုင်းသားတွေတော့မသိဘူးကျွန်တို့ကြီးပြင်းတဲ့တောင်ပေါ်မှာတော့ဥမာအိမ်တိုင်သွားလဲတယ်အေးအိမ်မှာထမင်းစားတဲ့ချိန်မှာကြုံကြိုက်လို့ကတော့သူရဲ့ဝတ်တရားအရာဟဲ့လာစားပါအောင်နော်အထဲမှာတကားမခေါ်ချင်ပြီးမဲ့လဲထုံးဆိုင်ရပါဖြစ်လဲလာစားပါအောင်အဲ့တဲကလည်းဘယ်တော့ပဲပိုက်စားစားမစားသေးဘူးလို့အရင်ကြီးရမစားမိဟန်ပြဲတကယ်တော့စက်ခွန်ကောင်းမှာပဲလို့အထဲမှာတော့ဘိုက်ကဂွေဂွေကချက်ပြနေဒုတိယတကားသူ့မိမဟုတ်တယ်တကားလည်းဝင်စားသွားပါအောင်ဒီမှာဟင်းဒီအများကြီးပဲနော်နေပစီတော့နေပစီတော့နောက်မှာပဲစားတော့မယ်အဲဒုတိယချင်းနော်တယောက်ကတခါတဲ့လက်မောနေလာဆိုပြီးတော့လာပါအာမနာနဲ့လာပါအေးကွာအဲ့လောက်ခေါင်းလဲစားလိုက်မလဲစားလိုက်ငါးပကံမယ်စားပြီးတော့ဒါတော့တိတ်ဒီနေမကောင်းဘူးတဲ့နေများကောင်းလို့ရတော့ဟုတ်လားကျွန်တော်ငယ်ရုံးကတိတိမှာလဲအဲ့ဒီအိမ်တိုင်းမှာလိုက်စားတဲ့စိတ်မနှမ်းဘူးဆိုအရနတ်နေနော်အနတ်နာလွန်သွားတာလားတော့မသိဘူးခံကစစိုးရပစိုးတယောက်ရှိတယ်။တနေ့မှတခါတော့ပဲယေရှုရယ်။ तू ကဘယ်ချိန်မှာထမင်းစားလဲဆိုတာကောင်းတည်တဲ့အတွက် तू လဲတဲ့ချိန်ကမနဲ့စားစားတဲ့ချိန်မှာတခါလဲတယ်။ပြီးညအိမ်ညမှာလဲညနေစားစားတဲ့၄နိုင်၅နိုင်မှာတခါ तू ကအိမ်တိုင်းအလဲကျသွားသွားပြီးတော့လဲတတ်တယ်။ဆိုတော့ဒါနဲ့တိန်ကတော့ तू ကချက်ချင်းမဲ့ကိုထမင်းစားချိန်မှာကြုံတဲ့ခါကျတော့တို့လည်းညပနန်ဆိုတော့အင်ရှင်ကလည်းကျွေးတော့ကျွေးရှင်တမ်းမဲ့သူတို့နဲ့အတူမစားခြင်းဘူးအဲ့ဒီခါကျပစုတ်ခဏဆောင်းတော့ငါတို့အားလုံးစားပြီးမှစားလိုက်ပါဘာကြောင့်လဲဆိုတော့ zone မလောက်ဘူးတဲ့ဒါနဲ့တော့အထက်နေကျွန်တော် zone ပါလာတယ်ဆိုတော့ဟောလာဆိုတော့အဲ့လိုလဲညင်းလို့ကဲလာလာလာဆိုပြီးတော့တခါတည်းခေါ်စားရတာကျွန်တော်တိုင်းသားတွေကနော်ဒီ culture သုံးတယ်လူဖြူတွေကနော်လူဖိအိမ်မှာသွားလဲရင်တခါမေးလို့ yes နဲ့ no တော့ကိုတောက် coffee တောက်မလား coffee or tea ဆိုတော့ okay some juice ဆိုတော့သူတို့ကအဲ့ဒီတိုင်းနောက်တခါဘယ်တော့မှထပ်မေးမှာမဟုတ်ဘူးနော်ခင်ဗျားပိုက်စားစားနေရမှာဒါကြောင့်လူဖြူအိမ်မှာသွားလဲရင်နော်ပိုက်စားရင် yes စားချင်တယ်မစားချင်ဘူးဆိုရင် no thank you အဲ့လိုအပြက်ပြောရတယ်ကျွန်တော်တိုင်းသားတွေကတော့အနားလည်မှုပေးရမယ်နော်ဟာနေပစိမစားတော့ဘူးဆိုလဲနောက်တကခေါ်နော်ပိုက်မစားသေးဘူးနောက်တကခေါ်နော်အတင်းလက်မောနဲ့ဆွဲကြတဲ့ delete ရှိတယ်ဆိုတော့ဂျိုးတွေလည်းအဲ့ဒီ culture သုံးနေတင်တယ်နော်ယေရှုကိုဖိတ်တဲ့ခါမှာကိုရောဒီမှာတဲရအောင်နော်ကျန်ဆိုကြက်ကြက်သွေးဆောင်နေဆိုတဲ့ခါမှာတာမန်ခေါ်ဖိတ်တာမျိုးမဟုတ်ဘူးနော်ယေရှုကတော့เอ็งอ่ะกิสาชีตีเรหูยัวมาแลงาอูซ้องแน่ป่วยดิชีเรซองงาเสร็จต่อมาผิดแม่บางาบ่ตะเป็ดรอมอบูกูรอลาบาเจซูปิ้วปิ้วรอดิมาเนาะบาจังแล้วซอนกปัดดอคริสตอเซนตรุคันอยู่ลาเดคามาคุณน่ะมอชีจังก็หนีไปรอโอ้โปรเฟตติฮอเกเรเตียรีนาลาเดคามาตรุอะเท้มายันขอนายาเดตอกลีตอกลีปูปิ้วรอซ้าจินลีโลกซ้าซ่ารออเป็ดซ้าไล่ตันเนทับมาซ้าจินเนาะဒါပေမဲ့ဝိညာဉ်အစားစားထိုးစားနေတော့စားလေလေအရတာတီလာလေလေပူပြီးတော့အရန်ကိုဆက်တိုက်ဆက်တိုက်စားခြင်းလာတယ်အရတာမတိတိခင်မှာတော့ဘာမီတွန်မဲအေးစေဒ
တချို့ဒီအိတ်လုံးမြန်မှာဆိုတော့ကောင်းအောင်မှာကောင်းဟိုကျန်းစောက်တခါတည်းထည့်ထားပြီးတော့ဟလာကောင်းအောင်ရင်အရန်အိတ်ပြိုတယ်ဆိုတဲ့ပွင့်လေးရှိတယ်နော်ဒါမဲ့တကယ်စားတက်လာအရသာတွေးလာတဲ့ခါမှာအဲ့ဒီနှုတ်ကပတ်တော်ရဲ့တန်ဘူးနှုတ်ကပတ်တော်ရဲ့ဖွင့်ပြချက်ရွှေငွေအထောင်တောင်းထက်ပိုမြတ်တဲ့ကတိတော်ဒီသဘောပေါက်လာတဲ့ခါမှာစားပြီးရင်စားခြင်းလာတယ်ဟာလေလုယာအရင်တော့ကျန်းစာပိုင်အိတ်ရှင်အခုတော့မချခြင်းတော့ဘူးပါလေပါလေပါလေဝိညာဉ်တော်တကယ်ဖွင့်ပြတဲ့ခါမှာဟုတ်တယ်ဒါဝိပြောတဲ့ပြားကြီးထက်မကအချိုတယ်ဆိုတာတကယ်ချိုတာအာမင်အာကျေဟင်္ဂါသီးတဲ့ခါနေသေးတယ်ဆိုတော့ဆွေးညင်တော်ဆက်ဖွင့်ပြဖို့ဆုတောင်းလိုက်ပါအောင်အာမင်တော့ပါရာတက်ပူခါနေသေးတယ်ဆိုတော့စကားတဲ့ဖတ်တာနဲ့နော်ဆိုတော့သူတို့ကအဲ့ဒီအရာတခံစားလာတဲ့ခါမှာကိုရောဆက်ဟောပါအောင်Come on ဆိုတာဖြစ်လာတာအာမင်ကိုရောဒီမှာတဲရအောင်ကျွန်တော်တို့နဲ့အတူကြွပါဒီမှာအတူတဲရအောင်ဒီမှာအတူနေအောင်ကိုရောအိမ်ထဲမှာလှပါ hallelujah ကြက်ကြက်သွေးဆောင်တယ်နော်ဘုရားသူတို့ကအချစ်တော်နဲ့အတူဝင်၍နေပါညအိုးရချိန်ရှိပြီမိုးလဲချုပ်ပါသည်ဟူ၍ကိုရောကိုကြက်ကြက်သွေးဆောင်ကြ၏ထို့ကြောင့်သူတို့နဲ့အတူနေခြင်းကဝင်တော်မူ၏ဟာလေလုယာဟုတ်တယ်ကိုနာအခြေအနေနဲ့မသက်ဆိုင်တဲ့ခံစားခြင်းနဲ့မသက်ဆိုင်တဲ့ဖခင်ရဲ့အတူရှိခြင်းဟောဖခင်အတူရှိနေတယ်ပြီးရင်ဒုတိယချက်သူတို့ဘာလဲခရစ်တော်နဲ့အတူပါဖြစ်လေဆွေးနေတိုင်မဲနဲ့ခရစ်တော်နဲ့အတူခီးပြုတ်နေတယ်သူတို့တော့မသိခဲ့ဘူးဒါပေမဲ့ခရစ်တော်ဟာသူတို့နဲ့တူလိုက်လျှောက်ပေးတယ်ခရစ်တော်ဟာသူတို့နဲ့တူဖျက်လျှောက်ပေးတယ်ဒါနဲ့ဒီမှာကြားတော့ဘာဖြစ်လဲအတူတူသွားယုံမဟုတ်တော့ဘူးတတိယအဆင့်မှာပါလဲကိုတော်ကျွန်ုပ်တို့နဲ့အတူနေပါအာမင်ခဏတာလာပြီးတော့လဲပချင်းမဟုတ်တော့ဘူးကိုတော်ကျွန်ုပ်တို့နဲ့တူနေပါဆိုတော့ဒီနေ့ကျွန်ုပ်ဒီစိတ်တဘောအဲ့ဒီစာငတ်တဲ့ကိုတော်ကလူချင်းနဲ့စာငတ်ခြင်းနှလုံးသားပျောက်နေတယ်ဆိုရင်ဒီကနေ့ပြန်ဆက်ကြရအောင်အာမင်ကိုတော်ကကျွန်ုပ်အလုတ်ထဲမှာပဏခါကြက်ကြက်သွေးဆောင်တယ်ကျွန်တော်ရဲ့မိသားစုမှာဘလခါကြက်ကြက်သွေးဆောင်ခဲ့ဘူးတည်းကိုတော်မရှိလို့မဖြစ်ဘူးနော်တချင်းတည်းမှာပဲကိုတော်မရှိလို့တော့မဖြစ်ဘူးဆိုတော့တချင်းတည်းအလားဆိုတာလားဒါမို့တကယ်ကိုတော်ဒီနေ့ကျွန်တော်အလုပ်ထဲမှာကိုတော်ကိုကျွန်တော်လိုအပ်တယ်အာမင်ကိုတော်ဒီကနေ့အင်တာဗျူးပြင်မယ်ကိုတော်ရဲ့အတူရှိခြင်းကျွန်တော်ရဲ့နေ့တိုင်းအသက်ရှင်ခြင်းမှာကိုတော်မရှိလို့မဖြစ်ဘူးဆိုတဲ့အဲ့ဒီစာငါတောင်းတတဲ့စိတ်ခရစ်တော်လိုချင်တာဖြစ်တယ်။အာမင်။ဩတာဒီငါလှုပ်နေချပါကွာ။ဝါရှစ်လေးမြေငါဥဆောင်နေချ။တရားမြတ်ငါဟောနေချပါကွာ။အဲ့လိုမဟုတ်ဘူး။ဟောနေချဟောလို့ရပါတယ်။ဒါမဲ့ကိုတော်ကိုကြက်ကြက်သွေးဆောင်ပြီးတော့ဝိညာဉ်တော်အတူရှိခြင်းကိုတကယ်တောင်းဆိုတဲ့လူပေါ်မှာဖခင်ကသူ့ရဲ့အတူရှိခြင်းတက်တယ်ကိုလည်းပေးတဲ့ဖခင်ဖြစ်တယ်။လူတိုင်းနဲ့ဖခင်အတူရှိပေမဲ့လူတိုင်းကထိုတက်တယ်မတွေ့ရဘူး။ဟုတ်တယ်ခံစားချက်ကောင်းမကောင်းဖခင်တော်တူရှိပေးနေတာပဲဒါပေမဲ့ဘသူတွေကဖခင်အတူရှိရှင်တက်တည်ရလဲသူဖခင်တခင်ကိုကြက်ကြက်သွေးဆောင်ပြီးတော့ကိုတော်ကျွန်ုပ်စာငတ်တယ်ကိုတော်မရှိလို့မဖြစ်ဘူးအာမင်ကျွန်တော်အတွေးကော်တွေကိုတော်ထိန်ချုပ်ပါကျွန်တော်ရဲ့စင်ချင်းတုံတဲ့တွေကိုတော်အုပ်စိုးပါကျွန်တော်ရဲ့ဆုံးပြချက်တိုင်းမှာဝိညာဉ်တော်ကိုတော်မရှိလို့မဖြစ်ဘူးဒါကဖခင်တခင်လူတွေရဲ့တသက်စာတင်ခန်းစာကဒီအချက်လေးပဲကျန်တဲ့အရာခတ်သိမ့်ထက်ကိုတော်ကိုကျွန်တော်လူအပ်တယ်ဆိုတော့ကိုတော်ရဲ့တန်ဖိုးကိုနားလည်မှခတ်သိမ့်တဲ့လူချင်းတော်စိတ်ရှိလာမှာအဲ့ဒီတန်ဖိုးနားမလည်မချင်းတော့ဩလောကအရာတွေတောင်ပူဆွဲဆောင်စရာကောင်းတာပဲအပေါ်ယံပြိုဆန်ကောင်းတယ်လို့ဖြစ်နေတာပဲဖခင်ကြောင့်တဲ့အပေါ်ယံတချမ်းနဲ့ဩပါငါဟူရှူပွဲတွေဟူပွဲတွေညာပွဲတွေပူတော်ပြိုဆန်ကောင်းတယ်လို့ဖြစ်နေတာပဲဒါပေမဲ့တကယ်ခရစ်တော်ရဲ့တန်ဖိုးတံပိုးဖြစ်လို့မရအနစ်တရသူ့ရဲ့ချက်ချင်းတရားတွေမြင်တတ်ပြီးတော့ခံစားတတ်လာတဲ့ခါမှာခတ်သိနှောအရာထက်ကိုရောကိုလူချင်းနေကိုရောမှရှိလို့မဖြစ်ဘူးကျွန်တော်တို့နဲ့အတူဝင်ပါကျွန်တော်တို့နဲ့အတူနေပါအာမင်မောရှိနေပေါင်းရှိစေတူတင်ယူလာခဲ့တဲ့တင်ခန်းစာပါပဲလေကိုရောမှရှိလို့မဖြစ်ဘူးသူနေပေါင်း40ပထမလောကီပင်ရတင်ခဲ့တယ်ဖာရောရဲ့နန်းတော်ထဲမှာ leadership or sydney view ဟာကောင်းဆောင်မှုအကြောင်းစီးပွားဘယ်လိုအောက်ဆုံးနိုင်ငံဘယ်လိုစီးအောင်မလဲကျွန်းနေဘယ်လိုအောက်ချုံမလဲနယ်ဘယ်လိုချဲ့မလဲအမျိုးဆုံး pyramid ဘီတုကာတပ်ပင်ရအကုန်တင်ယူခဲ့တယ်
ကိုခံပညာအစုံဒါပေမဲ့ဖယားကထပ်ပြီးတော့သူ့တင်စရာရှိတဲ့အတွက်နောက်ထပ်နှစ်40တဲကန်တဲ့ရမှာမီဒီယံပီမှာထွက်ပြေးခဲ့ရတယ်အဲ့ဒီမီဒီယံပီမှာထွက်သွားတဲ့အချိန်မှာသူ့တင်ယူလာတဲ့နှစ်ပေါင်း40အကုန်လုံး80ကျော်လာတဲ့ခါမှာဖယားဆခေါ်တယ်သွားငါလူတွေသွားရွေးထုတ်ဆိုတဲ့ခါသူလည်းစချီလန်းလာတယ်ခါနံပီရောက်တော့မယ်ဒါပေမဲ့လူတွေပွက်စီပွက်စီလုပ်တယ်။ရန်သူတွေတိတ်ကြီးတယ်။ငါတို့သူတို့ရှိမှနှမ်းကောင်လူပဲ။ကိုတော်ဂတိပေးပြီးမဲ့မဖြစ်နိုင်ဘူး။ရန်သူတိတ်ကြီးတယ်။ရန်သူလက်ထဲမှာတည်မဲ့အစားငါတို့ပြန်လှည့်ပြီးတော့ကျွန်ဘဝမှာနေတာကပိုကောင်းတယ်ဆိုတဲ့ခါမှာဘုရားသခင်ရဲ့အမျက်တော်သားအထွတ်ထိပ်ရောက်သွားတဲ့ခါမှာမောရှိကမောရှိဒီလူတွေအားလုံးကအကုန်ဖျက်ဆီးတော့မယ်။အာဗျံစီမှာထားတဲ့ဂတိကိုငါဒီလေးလုံမယ်။ငါကင်ဆယ်မယ်။မင်းနဲ့ငါနဲ့အတစ်ကနဲ့ပြန်စမယ်လူမျိုးအတစ်ကိုငါစမယ်အနောဇာနောလူမျိုးကြီးဖြစ်ဖို့အီဂျစ်ပြည်မှာနှစ်ပေါင်း430ဖယားကစောင့်ဆိုင်ခဲ့တယ်နှစ်ပေါင်း430စောင့်ဆိုင်ခဲ့တဲ့အချိန်တောင်မှဖယားမနှမျိုးပဲဒီလူဒီအားလုံးငါစိတ်ဆိုးလို့မြင်ငါဖြစ်စီမယ်အတစ်ကနဲ့ပြန်စမယ်ဆိုတဲ့ခါမှာဟာကိုရောမဖြစ်ဘူးနော်ကြည်ကြလို့အောင်ကိုရောအရန်စိတ်မဆိုးနဲ့စိတ်ရှောကိုရောစဉ်းစားအောင်ကြည့်အောင်ဒီလူဒီကိုတော့လူမျိုးအဲ့ဒါအနောစက်ကောင်းနေတော့ငါလူမျိုးမဟုတ်ဘူးကိုတော့လူကိုတော့စားကော်တဲ့လူလေအခုချက်မှလာပုံမချားနဲ့ဟလားကိုလောက်ကဲအလုပ်ကိုအဆုံးနေကိုတော့တောင်းယူအောင်စင်နာကြီးတပါမျိုးသားတွေရှိမှသူတို့ Facebook တွေပုံစံတင်လိမ့်မယ်သူလူတွေကဲနှုတ်ပြီးတော့တောထဲမှာခေါ်တော့တယ်မထိန်နိုင်လို့တတ်စားပါတယ်ဆိုပြီးတော့ကိုတော့နာမည်ပြတ်နေပါအောင်မယ်ကြည်လဲလုံအောင်ဆိုတဲ့ခါမှာဖေးအေးဟုတ်သားပဲဆိုပြီးတော့မိမိလူကြီးအပြစ်ပေးမအရာနှောင်တရတယ်အဲ့ဒီခါကျတော့ဖယားကမောရှိပြောတယ်မောရှိဟိုမင်းတောင်းပါနဲ့အတွက်ငါနားထောင်ပေးမယ်ဒါပေမဲ့အရင်တော့ဖယားအတူရှိခြင်းကနေ့မှာမိုးတိမ်အားဖြင့်ညမှာမီးတိမ်အားဖြင့်ဒါပေမဲ့အခုတော့ sorry ပဲမောရှိငါကိုယ်တိုင်မကြော်တော့ဘူးအရင်ကဖယားကိုယ်တိုင်ကကြွပေးတာဖယားကိုယ်တိုင်သူတို့နဲ့အတူထတ်တူနေပေးခဲ့တယ်ဒါပေမဲ့ကိုတော့ငါမလိုက်တာပိုကောင်းမယ်တဲ့ဘာကြောင့်လဲဆိုတော့ငါလက်ကတာရာနေပြီတဲ့ရာတယ်ဆိုရာနာပေါလို့မဟုတ်တခုလှုပ်ချင်နေပြီတော့ကြာငါလမ်းမှာစိတ်မထိန်နိုင်လို့ဒီလူတခုခုငါလှုပ်မရင်မကောင်းဘူးဒါကြောင့်ငါကိုယ်တိုင်မလိုက်တော့ဘူးဒါပေမဲ့ငါဂတိပေးပေးတာဖြစ်သည့်အတွက်ငါကတိငါတီအောင်ငါအားကိုရတဲ့ကောင်းကင်တမန်တရားကိုငါစေလို့မယ်သူကမင်းတို့ကိုဦးဆောင်လိုက်မယ်ရန်သူတွေအားလုံးချီးမွမ်းပေးမယ်ခါနံပြီအရန်ကောင်းစားတဲ့ပြီအရန်ကြွေဝတဲ့နေရာမှာမင်းတို့ငါအဲ့ဒီထိပို့ပေးမယ်ကြီးနတ်လားမောရှိကပြောတယ်ကိုတော့အဲ့လိုတော့မလုံနဲ့နော်ကိုတော့မြားနေပြီနော်ကိုတော့မပါရင်တော့ကျွန်တော်အပြက်ပြောမယ်ကိုတော့မပါရင်တော့ကိုယ်တော်ကိုယ်တိုင်အတူမကြွသွားဘူးဆိုရင်တော့ဒီနေရာကနေကျွန်တော်လဲခြေတလမ်းမှာမရွေ့ဘူးအပြက်ပဲဆိုတော့ပြလဲကောင်းကုတ်တယ်ဟာငါလူကတော့ဒုတ်ချလိုက်ပြန်ပြီကွာဒါပေမဲ့ဖယားကြိုက်တယ်နော်ဖယားကြိုက်တယ်အာမင်ဆိုတော့ဘာဖြစ်လို့မောရှိကဒီစကားပြောတယ်လဲတကယ်ဆိုကောင်းကင်ကမှလိုက်ပွေမရဘူးလားတရားနိုင်ငံရောက်တယ်ဟိုမကောင်းစားလားကောင်းစားနေသူတို့မဆောက်တဲ့မြို့မဆောက်တဲ့အိမ်မတိုးတဲ့ရေတွင်းမဆိုင်တဲ့တန်တွင်တီစပြည့်အားလုံးအစင်းနဲ့စောင့်နေတာ ready ပဲအလွန်ချိုရမယ်ကောင်းစားမယ်နှုတ်နဲ့ပြိုက်စည်းတဲ့နိုင်ငံဒါပေမဲ့မောရှိကအဲ့ဒီနှုတ်နဲ့ပြိုက်စည်းတဲ့ကောင်းစားချွေဝခြင်းအားလုံးထက်အဲ့ဒီအရာအားလုံးရဲ့အရင်မြစ်ဖြစ်တဲ့ဖခင်ရဲ့အတူရှိခြင်းတန်ဖိုးကိုနားလည်ရအတွက်အာမင်ဟာကိုရောကိုယ်တော်အတူမရှိရင်ဒီကောင်းစားခြင်းဘလောက်ကြကြခံမှာတော့ကိုတော်ကိုယ်တော်အတူမကြွရင်အဲ့ဒီခန္ဓာပြေကျွေးရခြင်းဘလောက်များပျော်စားကောင်းမှာမလို့လဲဒါကြောင့်ခတ်သိန်းသောအရာထက်ကိုတော်ကိုကျွန်တော်လိုအပ်တယ်ဒါလည်းပါလေကိုတော်ကိုကြက်ကြက်သွေးဆောင်တယ်ဟာလေလုယာကိုတော်ယေရှုပြုတ်ပြီးတော့အတူရှိပေးပါကိုတော်ကိုယ်တိုင်ကြွပေးပါကိုတော်မကြွရင်တော့အစင်မပြေဘူးကျွန်တော်တို့ကြွရလိမ့်မယ်ဒါကြောင့်ဒီနေ့ကျွန်တော်အသက်တာထဲမှာတပည့်တော်တွေကလည်းပဲကိုတော်ကျွန်တော်တို့နဲ့အတူဝင်၍နေပါကျွန်တော်တို့နဲ့အတူနေပါလို့ကြက်ကြက်သွေးဆောင်တယ်ဟာလေလုယာ
နောက်ဆုံးမှာခရစ်တော်ကလည်းအေးဟုတ်ပြီဆိုပြီးတော့သူတို့နဲ့အတူပါဖြစ်လေအဲ့ဒီအိမ်မှာအတူတဲခိုးတယ်နောက်တစ်ခြားဒီကျမ်းစာတစ်ခုထဲမှာလည်းတပည့်တော်ဒီကန်တပည့်ကိုကိုးတဲ့ချိန်မှာခရစ်တော်တောင်းပန်ဆုတောင်းတယ်သူတို့ညဟာအဲ့ဒီညတကောင်မှာအဲ့ဒီကန်ကိုကိုးတဲ့ချိန်မှာမုံတိုင်းနဲ့စားတိုက်လာတဲ့လိုင်းတပိုးတွေလှုပ်လာတဲ့ရက်ခတ်လာတဲ့လေကမငင်မသက်ဖြစ်လာတဲ့ဆိုတော့အဲ့ဒီတကယ်မောင်မိုက်ဆုံးအချိန်ပြင်ကြောက်စရာကောင်းတဲ့အမောင်ထဲမှာမုံတိုင်းကတိုက်သေးတယ်လိုင်းတပိုးလည်းရက်ခတ်သေးတယ်ဆိုတော့သူတို့ကသေလို့မတက်ခံစားတဲ့ချိန်မှာပို့ပြီးတော့ကြောက်စရာလက်စစ်တွေလည်းလက်အဲ့ဒီလက်စစ်လက်တဲ့ချိန်မှာတခါတယ်စပင်ဖိုင်းရတဲ့လူတယောက်ရီပေါ်မှာလမ်းလျှောက်တာထားမြင်အမလေးဆိုပြီးတော့ပို့ကြောက်စရာကောင်းတဲ့အချိန်နဲ့မြင်တွေ့ရတယ်ယေရှုကဟဲ့ကောင်းနေတရေမဟုတ်ဘူးမင်းတို့အစရိပါငါမင်းတို့ဆရာမကွာကြည်လည်းလုံးမင်းတို့ကောင်းနေကွာမပြောချင်ဘူးဆိုပြီးတော့ယေရှုကနာကနာဒီလူနေနဲ့ဒီလို့ရတယ်နော်ဟာကွာငေါ့တေးမျက်စိချုပ်တဲ့ကမှာအချောက်တရားနဲ့ပြင်းနေလူအမြင်ကမမှန်တော့အမြင်တဲ့တင်ငယ်စိတ်ရှိတော်သူအမြင်မမှန်ဘူးမေတ္တာအမြင်နဲ့ငတ်နေတဲ့သူကအမြင်မမှန်နိုင်ဘူးနော်မလုံးမချုံခန်းစားတဲ့ကောင်းဆောင်ကအမြင်မမှန်ဘူးတရားရုံနဲ့တော်လန်တီကောင်ငါနေလူမဲ့ကောင်ဒိန်တခါတော့ကန်ချလိုက်မယ်ဆိုတော့သူအမြင်ကမမှန်ဘူးနော်တချို့တွေလည်းငငယ်ကလေးကအနေခံရတဲ့ခါမှာစိတ်တမချမ်းမာတဲ့အတွက်အတင်းတော့မှရောက်လာပြန်တော့လဲတခါလေကိုယ်ဆရာတည်းမနှုတ်ဆက်မိတာနဲ့ဟာစိတ်ကောက်ပြီသူကသူနော်ဆရာငေါ့မျက်နှာခွဲချခွဲချလှုပ်တယ်ဟိုပတ်စံရှိတဲ့သူချခဏနာသွားတယ်ငါတို့စီတခါမှလာလဲစုမတောင်းဘူးနော်အဲ့ဒါတိမ်ငယ်တဲ့စိတ်ထုတ်လိုက်ပါအာမင်ဆရာသမားတွေလိုင်းကြီးဆိုတော့မလိုင်းလဲပူကောင်းတယ်အာမင်ခင်များကိုစိတ်ချလို့အာမင်ကျွန်တော်စိတ်ပိုင်းမှလဲချမ်းမှဖို့လိုတယ်နော်ဆိုတဲ့အခါကျတော့ဒီတပည့်တော်တွေကသူတို့ကအကြောက်စိတ်ရှိနေတဲ့ချိန်မှာအမြင်ဒီအားလုံးကမှားနေတယ်ယေရှုလည်းတည်ရဲ့ကျွန်တော်လည်းငငယ်တော့မိပါရခဏခဏအထင်းဒီကအဲ့မပြောရင်ဘာကြောင့်ပြောလဲငငယ်တော့ချင်းချောက်စားဆိုတော့တည်ရဲ့ဒီပဲရှိတော့နော်တည်ရဲ့ဒီလည်းတနာပါငါတို့အဲ့လောက်ယုံမစိုးပဲနဲ့ငါတို့ချင်းချောက်ချင်းကနေဆိုပြီးတော့ပြောလိုက်မယ်ဆိုတော့တစ်ချင်းလုံးတည်ရဲ့ဘလို့ရှာအရှိနော်ပြင်သူရကဘလူးပြင်ခေါင်းပြက်ပြီးတော့ညမှလျှောက်သွားတာဘလို့ဘာညာနဲ့ခဏခဏချားတဲ့ခါမှာမိုးချုံရင်ကြောက်တရားဝင်လာပြီအဒီကအိမ်မှာမိပါရင်မရှိရင်ပူချောက်တယ်။ပြင်တောင်ပေါ်အိန္ဒိယလည်းအိမ်နဲ့အိမ်သားတမိုင်လောက်ဝေးနေတယ်နော်။အပြင်ဟိုချန်တောင်တနေမှာဆိုတော့အရန်ဘလောက်အပေါ်သွားချင်းသွားချင်းကြိတ်မိတ်ပြီးတော့မသွားဘူးနော်။ဘာကြောင့်လဲဆိုတော့အရန်ကြောက်တဲ့ကောင်းမီခြုံပြီးတော့အိမ်နည်းနည်းဟားလိုက်ပြီးတော့ပရင်ပေါက်ချင်းတယောက်ကဆရာထုတ်ပြတယ်လို့ဘာလို့လို့နော်။အာရှီမာတခါရှိမဲမဲရဟောလို့မနဲ့ထားကြည့်လိုက်တော့တရေလည်းမဟုတ်တစ်ပင်ငုတ်တော့ကြီးဖြစ်နေတယ်နော်။ပြောချင်တာအကြောက်တရားရှိတဲ့ခါဘာဖြစ်လဲအမြင်တွေကမမှန်ဘူးတပည့်တော်လည်းအလိုပဲကိုရောလည်းတရေနော်တခါလေကျွန်တော်ကလည်းဖျားပေးတဲ့ကောင်းကြီးမိန်လာတွေကိုယောက်ကျားလည်းစာတန်မဆိုပြီးတော့လာကိုမိန်မလည်းစာတန်မလို့မြင်လို့မြင်နဲ့ကိုယောက်ကျားလည်းစာတန်ကြီးလို့မြင်အဲ့ဒါစာတန်မဟုတ်ဘူး blessing ဖြစ်တယ်အာမင်ဆိုတော့အဲ့လိုကြောက်တဲ့ချိန်မှာခရစ်တော်ငါဖြစ်တယ်ဆိုတဲ့ခါမှာအဲ့ဒီချိန်ကဘာဖြစ်လဲမုံတိုင်းကလည်းတိုက်တဲ့ခါသူတို့စန့်ကျင်ပဲတိုက်တဲ့ခါမှာဘလောက်လော်လော်ရှေ့ကိုမတိုးနိုင်ဘူးနော်မောတာပဲအဖတ်တင်နေကြိုးစားတာအဖတ်တင်နေဘလူးမှရှေ့စင်မတိုးနိုင်ဘူးဒါပေမဲ့ကျမ်းစာပြောတယ်ကိုတော်ကိုတဲ့ခရစ်တော်ငါဖြစ်တယ်ဆိုတဲ့ခါမှာထိုအချိန်မှစပြီးကိုတော်ကိုလေထဲသို့ကျူဇူကြလေဤအလိုတုံးတာတယ်ဆိုတော့လေထဲမှာကိုတော်လှပါခရစ်တော်လေထဲမှာကျူဇူလိုက်တဲ့ချိန်မှာချက်ချင်းပါပြလေသူတို့ဒီကန်တပက်တွားလို့တဲ့ခရီးကိုချက်ချင်းယောက်ကြလေဤလို့ကျမ်းစာပြောတယ်အာမင်ဒီကနေ့ကျွန်တော်လေလောနေတယ်တော့မလေးရှားမှာလော်တာဖြင့်တော်တော်မောသွားပြီဟုတ်လားတချို့ဒီလော်ကတော့သုံးနှစ်ရှိပြီနော်မုံတိုင်ကလည်းပြင်းထန်တယ်ပြန်လှည့်ရမလို့လို့ဘာလို့လို့ဒါမဲ့နောက်တခါလမ်းပြန်ပွင့်လာသလိုပြန်ပွင့်လိုက်ပိတ်လိုက်ပွင့်လိုက်ပိတ်လိုက်တည်င်းဒီကအမြူးမြူးနော်အော်အော်ဇီဘဲသွားတော့မလို့လို့အခုကမေရိကဘဲသွားမလို့ရုရှားဘဲရောက်တော့မလို့မလေးတည်င်းဒီအမြူးဆုံးစန့်ကျင်စီတောက်ကိုယ်နဲ့မောလဲမောနေပြီကြာလဲကြာနေပြီခီးမရောက်နိုင်သေးဘူးဒါမဲ့တပည့်တော်တွေကသူတို့ရဲ့
မုံတိုင်းအကြီးကျယ်တိုက်ကပ်ခံရတဲ့စန့်ကျင်ဘက်ကနေလာတဲ့မုံတိုင်းဘယ်လောက်ပြင်းထန်ပါလိမ့်စေသူတို့ရဲ့ခွန်နားနဲ့လော်ခတ်မရောက်နိုင်တဲ့ခေးစင်မှာသူတို့ရဲ့လေထဲမှာယေရှုကိုကြိုဆိုတဲ့လက်ခံနေတဲ့ဆိုတော့အဲ့ဒီချိန်မှာပဲဘာဖြစ်လဲချက်ချင်းမဲ့သူတို့သွားလို့ရခေးကိုဘာဖြစ်လဲအလွယ်တကူနဲ့ရောက်သွားကြတယ်အာမင်ဒီနေ့ကျွန်တော်အသက်တာထဲမှာသူခရစ်တော်ကိုကြက်ကြက်သွေးဆောင်တော်သူဖျားရှင်ထိုးကောင်းရေးပေးပါစေ။ကိုဟာကိုပဲကြားတခါတဲ့ကိုအတီးတည့်နဲ့လော်ခတ်နေတော့မောမယ်နော်။ဒီနေ့ကိုတော့မရှိလို့မဖြစ်ဘူး။ကျွန်တော်ရဲ့အသက်တာကျွန်တော်ရဲ့အလုတ်ကိုင်းကျွန်တော်ရဲ့မိသားစုကျွန်တော်ရဲ့သားသမီးကျွန်တော်ရဲ့နေရာအတင်းတော်ထဲမှာဦးဆောင်မှုမှာတပည့်တော်တွေကကိုတော့ကိုဘာဖြစ်လဲ။ကြက်ကြက်သွေးဆောင်တယ်လို့ပဲ။ခရစ်တော်ရဲ့အတူရှိခြင်းကိုယ်ရောရဲ့မျက်မှောက်တော်ဝိညာဉ်တော်အတူရှိခြင်းကိုနေရဲ့စင်တိုင်းမှာစာငတ်တော်တို့ပြုဖျားရှံထိုးကောင်းရင်ပေးပါစေ။ထိုခရစ်တော်ကြိုဆိုသောနေရာမှာခရစ်တော်လက်ခံသောနေရာမှာထိုဝိညာဉ်တော်အတူချင်းဝတ်တဲ့ဝိညာဉ်တော်မျက်မှောက်တော်အတူရှိခြင်းချင်းဝတ်တဲ့နေရာမှာမုံတိုင်းတွေမခံနိုင်ဘူး။အာမင်။ရောက်လို့တဲ့ခရီးတင်းရဲ့အသက်တာရဲ့ရည်မှန်းချက်ပန်းတိုင်းတင်းရဲ့ယူပါယုံအဆုံးထိလမ်းပြပြီးတော့အောင်မြင်ခြင်းလိုင်းတပူတွေကြော်လွန်ပြီးတော့ပို့ဆောင်ပေးမှာဒီနေ့တင်းနေကျွန်တော်ကိုးကွယ်တော်ဖရာခင်ဖြစ်တယ်လက်ခုပ်တည်းလက်ဖျောက်ချီးမောင်းရဟာလေလုယာဟာလေလုယာဟာလေလုယာဒါကြောင့်ဒီတပည့်တော်ဒီခရစ်တော်ကြက်ကြက်သွေးဆောင်တဲ့ခါမှာကိုရောကပါလို့လဲအဲ့ဒီချိန်မှာသူတို့နဲ့တူမိသားဖွဲ့တယ်အာဆက်ဖိုက်အောင်အပိုင်ငယ်30 3:1-2ထဲမှာသူစပွဲနိုင်သူတို့နဲ့အတူလျောင်းတော်မူစဉ်မုံကိုယူ၍ခြေစွတော်ကိုချီးမွမ်းပြီးမှမုံကိုဖဲ့၍သူတို့အားပေးတော်မူသည်တွင်သူတို့သည်မျက်စိပွင့်လင်း၍ကိုတော်ဖြစ်သည်ကိုသိကြ၏ထိုအခါကိုတော်သည်ကွဲတော်မူ၏အာမင်ဆိုတော့စပွဲမှာသူတို့အတူတူလျောင်းတဲ့ချိန်မှာမိသားရဖွဲ့တဲ့ချိန်မှာယေရှုကပြောလို့လဲမုံကိုယူ၍ခြေစွတော်ကိုချီးမွမ်းပြီးမှမုံကိုဖဲ့၍သူတို့အားပေးတယ်ဟောအဓိကမုံကိုဖဲ့တယ်ဆိုဘာပြောတော့လဲပွဲတော်သုံးဆောင်ခိုင်းတာအာမင်ဆိုတော့ခရစ်တော်ကအဲ့ဒီမုံကိုဖဲ့လိုက်တဲ့ချိန်မှာအဲ့ဒီပွဲတော်ကြီးသုံးဆောင်ခိုင်းတဲ့ချိန်ချမ်းမှာတပည့်တော်ကြီးဘာဖြစ်သွားလဲမျက်စိကွယ်တဲ့အတ္တနီမျက်စိပွင့်သွားတယ်အဲ့ဒီခါကျတော့ယေရှုဟာဘယ်သူလဲဆိုတာဘာဖြစ်လဲပြန်ပြီးတော့မမီလာတယ်အာမင်ဒါကြောင့်ဒီနေ့ပွဲတော်နေ့လည်းဖြစ်တယ်။အဲ့ဒီပွဲတော်ကိုကုအသက်တာထဲမှာကိုယ်တိုင်ကိုယ်ကျလည်းသုံးဆောင်စေခြင်းနဲ့ယေရှုကကျန်တဲ့နေနဲ့ဖွင့်ပြလို့ရတာပဲ။ဟိန်အောင်နေတေချာကြည့်ငါဘာလို့လဲတီးလာလို့မေးလို့ရတယ်။ဒါမှမဟုတ်သူ့ကိုယ်သူငါကယေရှုလေကွာမင်းတို့ကိုယ်ဒီနားမလဲသိဘူးလားတော့တဲ့ပြောလို့ရတယ်။ဒါမဲ့ယေရှုကဘယ်ပုံစံအားဖြင့်သူ့ကိုမှတ်မိစေခြင်းလဲပွဲတော်သုံးဆောင်ခြင်းအားဖြင့်တပည့်တော်တွေနဲ့ညအသေးမခံခင်မှာလဲယံသူလက်တို့အနန်ချင်းကနဲ့နေညမှာယေရှုပါမှာသွားလဲဤမုံကသင်တို့အဖို့အလုံးကချိုးဖဲ့တော်ငါဤကိုဖြစ်၏ယူ၍စားကြလောငါကိုအောင်မိစေခြင်းငါဟာလေလုယာဒါကြောင့်ယေရှုကကျွန်တော်ဘယ်ပုံစံနဲ့မှတ်မိစေခြင်းတယ်လဲဆိုတော့ဩခရစ်တော်ရဲ့ချိုးဖဲ့ခြင်းသာငါအတွက်ဖြစ်တယ်ခရစ်တော်ရဲ့အသွေးတော်တောက်သုံးတဲ့ခါမှာခွက်ကိုတောက်တဲ့ခါမှာဒါဟာသင်တို့အတွက်သွန်းတော် bringing တရားတိကိုတည်စေတဲ့ငါဤအသွေးဖြစ်တယ်ငါကိုအောင်မိစေခြင်းငါဤသို့ပြုကြလော့ငါကိုအောင်မိသောအခါခါဤသို့ပြုကြလော့အာမင်ဒါကြောင့်ကျွန်တော်တကလပိတ်ဆိုင်မှာထိုင်တဲ့ခါမှာလဲအာနော်ပလာတာစားတဲ့ချိန်မှာလဲပလာတာဖြဲ